kan nu ben zomi ke dong zomi se se na hi hang akhang na pen ko gama kakap sunga kapab yang kakapan ko te laga khang toge na zo pao pen sim ngay lo pao ngay lo oh my sago ma le inon se ne mo to te vel tani do chin kha ma tange chin ti yao jao tange chin sia anu lu kho de pu ba ro ti le me sia anu a chana o su taung pe de khat ve la na ka lom te khat sia no a ki chi kha de na thu nge sa khi phya ki do pi ko chi pon de ga chi myaw do chang jesu tin ma de do ba ba sia no sia do pi pen ek lak pa ne na nong lap to ma ne na lung nam na kong pula ko hi na thau lo lo ma kaung mu sang nop khollo hi era ne chi chi ya pi lo ma tu a do ji je su taung pe tiao ne tiao su taung pe ni da o kha le kha thu tam pi ta ke ki ya sa hang ina tu a te po la sang nop phalo po hi na ne ne me su taung na lo ma man mu nga chi nga ko phya thakin chi bon ne ga chi myaw da mo bu na thu ngen man ke pa si ene na ek lak pa ne na ong lap to hi sen lo hi ja sa dai su taung pe lai sheng thau da ne na ong ye sakin ja sa de ma ba byo lo so yin nau chi bon the ga chi myaw to chang nau chi bon bon e na sen de wa okay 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 bon e pa ne na kong lap to hi je okay okay sorry sorry je khia leng e je ko la pya do pi ko nau chi bon the ga chi myaw to chang jesus tin ma i ma basia no do pipen bong ek lak panena nong lap to manena lung dam na kong pula ko hi amen amen hallelujah hallelujah takha takha jin chi bong so ra tai sin ma bi u le no bong ek panena na chi bong so ra amen me he na bong ek panena them phadom de u che igini di payment do hala phya thakin ga chano ro ko di America နိုင်ငံမှာသူနေပါပါစီယန်နာဘီယကင်ယူအက်စ်ဂါမောင်ပီယန်မနေနာဒီလိုချီးမြှောက်တဲ့အကြောင်းဖျားသခင်နာမတော်ကိုချီးမွမ်းပါတယ်ဟိဘင်္ဂနာပါစီယန်နင်အုံလပ်တော်မနေနာနာကပီတကင်အမမင်ထန်တာဟန်ဟာလေလုယာဟာလေလုယာကျွန်တော်ဒီဘိမှန်တော်ကြီးတဲ့ခါမှာဖျားသခင်ရဲ့လက်ရာတော်ကိုမြင်ပါတယ်ဟိဘီယကင်ဆုငဲလန်ပါစီယန်ခွတ်မာတဲ့အီမူထေဟီအာမင်အာမင်America ကို2003မှာစရောက်တဲ့ခါမှာဒူလီလေထူဘင် USA ကတွန်းတက်ကြငိနာပူမုံစီမာပူပေါစီမာကျွန်တော်တို့တဲပါတယ်မိသားစုပူမုံလေပူပေါတဲအင်းနာကနောမီအဲ့ဒီချိန်မှာ March 14ရက်နေ့2003မှာမတ်ခါဆ ோம் နီလေဆ ோம் လက်လီနီဒူနီလေထူမ်ကူမီနာပူမုံကမေးပါတယ်ဒိုပီရေငါတို့ကင်တက်ကီပြောင်းတော့မယ်အဲ့တော့မင်းတို့မိသားစုငါတို့နဲ့လိုက်မလားဖလော်ရီဒါမှာနေခဲ့မလားဆိုပြီးအဖြေတောင်းပါတယ်ยีซ่าစီကဖြေတောင်းတယ်လို့ပဲပူမုံငယ်လားကင်တက်ကီကကီတွာတရင်ဝီဖလော်ရီဒါနော်မလားဒီငွေယမ်ဂျေနာအလောမိုက်တဲတုံငါအဖြေဒတ်ဘန်ငနာအောင်တော့ဟီကျွန်တော်တို့ရောက်ခါစဆိုတော့ဘယ်သွားရမှန်းမသိဘာလုပ်ရမှန်းမသိအဆူပဲတောင်းတော့တာทุนจีไลมะนะกวยจิกำตะดิงจิเทโลกะหิมะนะทูนาปิตะกะนะกังเงนฮีจโนลิเมียเนี่ยอสาชองสุตาวเนคามา3เยต้วนอสาชองสุตาวเนคามาพยาธิคินอะจโนเซชะมูเปบาระกะนูปาวนะนิทุมซุงอันงอลินทูกังเงดูตักเจงนะปัสเซียเนลุงมวนนาคะดงเปียฮีฟลอริดามานีเคบุเคนตักกี้โอมะไลตวาพุเคนตักกี้ซุยโลวาฟลอริดาคอมซวกดิงูปัสเซียเนอองเทซักฮีปูปาวรุပုံမုံတို့ကကျွန်တော်ကိုဖလော်ရီဒါမှာကျွန်တော်မိသားစုကိုဒဏ်ဟိုးတစ်လုံးနဲ့ထားခဲ့ပါတယ်ပူပေါလေပူမုံကြီးနာဖလော်ရီဒါဘဲလ်ခတ်တောအောင်နုစီယာတူကြီးအောင်တိုင်းစံတောက်ကြီးအဲ့ဒီဒဏ်ဟိုးကအခုတည်းဟင်းညွတ်ချက်တောက်နေတုံးပါပဲသူအဘဲလ်တော့သူနီမဲသွေးကနဝလာယီဖလော်ရီဒါရောက်ရင်ပြမယ်နောက်တစ်ခါတက်ပုံရိုက်ပြီးပို့လိုက်မယ် Facebook မှာတင်ထားလိုက်မယ်ฟลอริดาองไปกิกแล้วจินกงลักดิงฮี Facebook ก็ส่งกงโพสต์ดิงฮีดาบิแม่พญาทခင်เจซูรอจองบะเซนเนี่ยปีนาตอลูโกอาโกจินเถ
Mihing imuan sang na. Piyad kini utawi ako si cinto jang. Piyad kini ang cero mitasu ko Florida matabare. Pasian imuan ding day zohi manin pasian in Florida ongum sakhi. Amen. Hallelujah. Hallelujah. Piyad kini ang cero jang Florida manira setini jawa babi. Pasian tubato Florida kumzo kumsom le kumkat patahi. Piyad kini ang cero jang aku tani ang ni temiti ang temisura cero mute mute piora ba. Tani le zikat kanehi. Piyad kini cizro aja. Pasien happy nato. Kita ulah piyad kini ngah usang pun pibare. Abiak na sunga song pasien na ongzang hi. Tendo sarung aro ha siadopi kau pau song siam zau pau song telo. Solo luria aro api jawa hi na biak na kaki paci luna. Siadopi zau pau song telo kau pau bek siam cina thang kipeng engahi. Sero atino sa gaza garo sene yaw ne sa bare. Misom le nito biyang na kanap puan kiyaw hi. Nipite ni tute bare. Nikhat khin nikhat kum khat khit kum khat ong khang to hi. Kaung ta se thi atina koza chayo shi bare. Tu ni le som chiang ina. At som kwal guk mi mal kafatao hi. Hallelujah. Amen. Wingwi le longwa yo mayo bene miyena tute la bare. Hina Paul pi sum zong at kiyam lo na khang to zo hi. Dane 2011 le yau tua yo tuni le som le khat ong tun tak chang ina sette in thong ne in som le in khat paung nya sette nai thi zan som le ni dong jesu ro ko chi mon ma de pasien phan na ka ne hi hallelujah amen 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 so ro atin do so ra ga khrit do ko ren ti saut de tin do phit par de biak paul pi chi pen pasien lam pasien phu paul pi hi hi Piyad kini jizro jauh nampi yanggo mani deh sura cenderung yanggo mani deh sura luria tinggi jare yanggo mio masih deh nampi toya mani rapi pare pasian happy nato yanggo ngakomua yanggo a omici takcena minongen pi himata sele at okat kopi ayo konol dewa karena tenguhi anampi munhi kekesian nuncha pare haksa mama hi Seram pertama ni pi de. Tan som kum khanna ka phi lai na. Mao mao. Kaung ke hi. Dudia ni tat phi ba de. Kum ni na ka phi ki ka. Ja ba de. Ka ke be be hi. Tatia tat phi ro. Thum be na ka phi ki ka. Shong bian ne. Ke le yo le yo. Da bi me. Aya ngi na. Singapore ma. Singapura yau de kajar master buen na khu ya ba de master ni kananga hi hallelujah era ga nau che bon de ga chi pyaw de phaya phit de do ben bo nge klak pan ong lon to pa se ni la min ni ma mai khum chang ina doctor ministry so la ya au ma phit de di min kala ta ding hi doctor ministry us ya kala ding hi hallelujah pa se min thang ta hen Ajaran piyad kini, cenderung guru nau cipu nega cimiau deh piya. Bongeng kom lakpan ena ong lam tu pasian, nahihi. Minta rune duitanya aku ingu pide piya. Minta teto ong tu kom sak pasian ni. Amerika nengah malah cini, tino aku usang kuing pide. Amerika nengah kuing tercal tapi de mago cenderung piyad kini nama nai. Yesu cawu hok kuing yare. Pinya ayam shiba, nguiji ayam shiba tu to Yesu shido cawu ayakatin di Yesu apa dah apa deh. Hallelujah. US gambekilo le tung gambuba pasian hoina gentei huan kanga manina nak pitain kalung nami tua te khempe pasian kyang panong pai tu pahi amen amen aja cano ro belu ba pyo ha sena maung be ne mu so ba cha kyu ma sai u chi so cha cano le nanga ja ma master ri ba ri ya le so ro khat ti ti ne chi so ro chi mo nai le kuan kwa kwena a tan so mong lo ong chi hi zong ina a gam da master na zo ka hi manina Kisong lau velo takina pasien tuhang san takina kageni. Singapura malay pertama usung doa miama eji teno gu sakit dua cunawe pide. Singapura gama eji apan hia masa pen pen kei kahihi. Amerika nengah malay bami assembly of God sura cunawe yang song sakit ram di mams dua mams shiu. USA gama song Burmese Assembly of God ji Paul P apuan masa kei kahihi. Hallelujah.
Amen. Oh, ga anyatra le ba ma mo de nan mi to ya ga pogo le ha. Phaya ku ti de ka ma, phaya twet lou la de ka ma, phaya ku a ku la de ka ma. Singapore naingan ma le be chan sa chaung ku ma le ma shao tha bu, be sponsor ma le ma shi bu. Yong ji chin ne, eng ji na the, swet chen na the, baung mi na the, chan sa au ta au ne Singapore naingan ko twa pi do ma, chan sa chaung ta chaung ma khona di ni la de sia mu pi ya mai set pi de chan sa chaung ma twa pi do I want to study in your Bible school twa pi ora. He na a he khotai he anan pen penna akhang hima ta seleng Singapore a katun tak chiang na ana tampi tak ka sem theya Singapore lai siang lo sinding ka pai na a puan ni bombi ni le lai siang tho bek to a pai hi inga to panina lai siang tho ka sin nuam hi chi bek to umna to a pai kai hi ayang na pasian in hi chang ong lam to hi dinom sura me de jano ba me le sura. Okay, you can study in my school. And who is your sponsor? Dean of student pana ong hopi tak chiang ina kuan sangka le chin kuan onguk di ong hu ding hiam china ong dong hi. God is my sponsor. Pasian ina ka sponsor hi. Yeah, we believe in God. Pasian iwum hi. We trust in God. Pasian imuang hi. But Singapore is very expensive. Study in Singapore is very expensive. Singapore la nasip lai sin pen bailowi sum tampi tak behi pasian no phangena. We cannot trust in you. Ayang ina nang ong muang zolo hiung. Go back to your country. Kol kama cha kekin. Ta si the ma ba le phaya thakin no tru mo yong mu so bi do ma ta tru twet wan ne da. Pasian lom lom lo chi na amao ading ina ka bang cha amao ka he pi ma ma bil bel hi. Saung pian twa bi do ma ji so chi mon ne. Ka songa ka cha pasian kianga lungnam ka ko ki ro tro mo yong chi nai di ko khwin lot daw mu ba ama ongum zolo hi manina amo naw na mai sakin ro ko chano yong ne ai so ina pasian ken nang kong muang hi chano passport kai bi pyan twa yi chano a she kwe ma mu ko ro na ma be thi khai ma na passport ka passport to cha leng came in selouding na pasian namin sedingi chano lu da phit lo a she kwe le kaisa ma shi bu mi kahi ming kahi manina ka kamai zum hang ina mai zum ka thua khang na bang ma phamo lo ko na ma thi khai no chono ma pau no namin sele pasian ke to ke sai lo ding in ra ko ro taw me pasian no nang mai na taw na la ku ling hi atin no ma chono jwa khe de yong ji chin ne wen khan khe de nai ngan ja ma chan sa chang twa tet me nga pyan ma la bu so bi pyo tha da a hu pyan la so a she kwe no ko ro na ma me thi ma gamdanga lai seng do sin sinding in kapai mana kapol piwa lai seng do sinding in pai ding in onkile ki glo ding in china kanagen sahi era ne chizro chimu bi ei lai de hina pasien tunga he bi kaparin kai mu hi mana so so ma myo tmi ji ni ko jano la sha de zing tung zing sang tung le na nu pi ni na ong jong hi thai myo tmi ti ao ne ti ao singaporean ti ao ne aslo singaporean thai te le asen te sen le singapore ki gom nu pi khat nu pi ni na ong don uhi ong jong uhi who is pastor dupi from burma re kol kam pa ong pai pastor do pi kwa yam ane cha ta nge chin a de bu so bishop a de bu so a yet shi bi a ta me da la mi ne twa twa ri be mi ya a ta lo ma mi ya o hina bi so ma ri gu a ki chi a ha be ka ki mu mi vom khat a twa pa ए डोबी डोबी नियो ला शानी रे रे लुने ओ ला शानी रे रे तो बना मी खरे ना ओंग सोंग इवो से डो पी कोलाम नियम आने ओके सु जनो पोवा नि सेमी रो मा आ यस आई एम फ्रॉम बर्मा के को कंपनी चीना इन तुंग बना तो केना का ओम का बैंक खेव खेव ही एरा ने तो छों पियो म से तुरो मी रे जनो मी रे व्हाट डू यू नीड आ तुम थे पेना गेन लेंग बंग हियाम ना कि सब चीना नो एरा दिबा योंग जी छिन माना शी रे आई नीड नथिंग bang ma kisam keng chi na kaut na tu ma I have a return ticket I'm going to back to Burma next week hena call kama mai ka chena kachya ke di hi china ka gen hi atro mi re why bang a cha ki la jang ning niam because the dean of students said if you don't have sponsor go back to your country so I don't have sponsor I told him and God is my sponsor he don't believe in God so I go back hina dean of student batunga ka gen tak cheng na na sponsor kwa ding em chin ong don tak ong do tak jen nei lo pasien ka chi tak jen na ong cha ki kin na gama ong chi amana pasien lo hi mana ke kol gama cha ki ding hi oh don't worry god sent us here to support you lao ke in pasien na nang ong u di na ko hallelujah kuak ta hi hallelujah
Hallelujah. I never knew them. They never knew me. I never knew them. ကျွန်တော်သူတို့ကိုမသိဘူးတခါမှမမြင်ဘူး Hat Vision ကမုန်ငယ်ကြ Hat Vision ကထင်ငယ်ကြဟိဒါမဲ့ဖျားသခင်ကသူတို့ကိုကျွန်တော်တွင်တို့ပေးလိုက်တယ် Hallelujah. I am a passion and I'm out there who the game who the I'm out there who key. So what do you need? And second time. I need an angdom key. Oh, I need a sponsor letter. Who na ကငါထင်းနေတဲ့လားဒါ Go get the sign of people come down ဆိုတော့ချက်ချင်းသွားယူပြီးတော့မှဆိုင်ရနဲ့ပေါ့ပြင်ပေးလိုက်တော့သူတို့ချက်ချင်းရေးပေးတယ်ရေးပေးတာနဲ့မနေ့ morning devotion မှာသွားပြီးတော့မှအဲ့ဒီ dinner students မှာ Here is my sponsor God is my provider believe in God hallelujah amen ညတူကဘကတော့ဝင်လာလားဒါလေဘောပင်းတုံးတွက်ဆိုကင်းချေနာကေဆုံးလောပတကနာကကတော့တော့အာตัวสุงบุญปนามาเท่าขานสังเปียกิตักเจนะดีนอฟสตูเดียนเกียงหักละกีกัสปอนสายลายองตุงตาฮีจินักกันละกีฮาเลลูยาอาเมนดีนอฟสตูเดียนไอ้ดิสาแลเมียนแลเมียนอ๋อเมียเยตอกๆจาบีพยาธิกินจีสรอชีม้อมากะลายดาลามูตักเจียงเนะอะคิตุยลวงเนะอาปะเซียนมีนองพัทีเจนอบวะมาเบจ้องกูมาแลสามีบูบูสปอนเซอร์แลไม่ชาเบเนคัตติติเนะဖျားသခင်ဟာအရာခတ်သိန်းကိုတတ်နိုင်တယ်ဖျားဖြစ်တယ်ဆိုပြီးတော့မှခင်းကြီးနှစ်ထဲဘောင်းမီနှစ်ထဲဆွတ်ကျဲနှစ်ထဲနက်တိုက်တစ်ခုနဲ့ကျန်းစာတော့ကင်ပြီးကျန်းစာကြောင်းစင်ကာပူမှာသွားတက်တာဆာလာခေနဒီငင်နာခတ်ဝေဇုံရှောက်လွားတဲ့ငယ်လို့ဟင်တနေ့ကျရင်အမေရိကသွားပြီးတော့မှဒေါက်တာလုံးအောင်မယ်ဆိုဒေါက်ထရိတ်လုံးအောင်မယ်ဆိုတော့ယူပိုင်ုံလည်းရှိပြန်တယ်နေခဏနေတက်ကျင်းတဲ့ US ပိုင်ဒေါက်ထရိတ်ကလာဒီငင်ချင်နာ Subject စကူစီကူ၅ခုပြီးသွားပြီ Subject စောမမတွာလက်ပနာ၅ကစုံခင်းနေ၅ခုခဏလေးနဲ့ပြီးတော့မယ်အစားပဲလုံးနဲ့ဟင်ငါတဲဆုံးခလုံးလေးဟင်နာနာခင်ပုတ်ပစံထုံငါစုငါဟိထေဟိအာမင်အဲ့ကြောင့်ဒီမှာရှိတဲ့ဒီကောင်မောင်နှမများအရောက်စီတံလဲဒီတာပထမဆုံးသက်သေခန္ဓာ introduction မရှိသေးတယ်ဟီဆုငါကတဲ့ချီကုံပန်နာအချီလီပန်နေသင်ချစ်ကုံငင်းဇာလီအာမင်အာမင်တရားတော်ကောင်းကောင်းမဟောရမဟောရသေးမဟောရဆောင်းမွန်နိုင်လို့ဘာပြောပါလဲကျွန်တော်ချက်ပြပါကြိတ်တလောက်ဟောတယ် hallelujah ဟုတ်တန်ဘေးစံငင်းချီအာမင်ဟုတ်တန်တန်အဲ့တော့အဲ့တော့မငိုက်ကြနဲ့H เนาะเนเน่บาบาน้าถองตะโลโลเนสูตองเป้ตะโลโลเนเมษีรอเม็บปอเนาะดาเมมะห่องเนเปียวๆๆมะห่องทูนาทูนางเอซักเกยุนจิฮาเลลูยาฮาเลลูยาดาปะทะมาวซูตะติคันเจ็บเบชีดีเดอามาซาเปนกะเตจิปันนายปันฮีดาเมดิกินี่ญะมาจนวินงะจินเนนกบัดรออยู่ซองลาบาเดลุทูนีนากงเกนโนปลายเซียงโทกัมมาลกงปัวฮีดิกินี่จนเลအသင်းတော်ဗိမာန်တော်တွေရှာနေတာတနစ်ကျော်ပါပြီ။အေးနာဘီယကင်ဒင်းဇုံအင်းနာအာကေဇုံအာဘန်ချီရကငိုင်ဆူဇော့ကုမ်ကတ်ပါခင်းနီ။ပတ်စံလက်ထဲမှာရှိတယ်။ဂိုင်ပ်ဆုငါအဲဟောခတ်ဆုမုံခင်းနီ။အမေဝဲလို့မရဘူး။ဟာငါနာကီလေထဲနာလို့ဒီကြီးတော့လေ။အာအမန်တမ်လိုက်။ဟုတ်ပြီဒီတကွာဒီနေ့ဝင်ငါမဲ့ကျန်းစာနှုတ်ကပတ်တရားတော်ကိုဒီတကွာစဉ်းစားဆင်ခြင်ပုံရန်ယင်္ဂယုတ်ခေါဒင်းနာဆာလန်98လာတဲ့ဆုံးစကြီးလေကြာအငယ်56ကနေ60ကိုကျန်းစာအားလုံးပါလားဆုံးငါလည်းကုပနေနာဆုံးကုဒုံစင်စုဒင်းယံအခုခေကဒီနေ့ကျန်းစာတွေလည်းခင်မဟုတ်တော့ဘူးဘာတယ်လာလဲခင်လဲဆိုတော့ဖုန်းနဲ့ကျန်းစာတယ်လာတဲ့ခင်ဟာဆຽງထိုးကီပနောလို့ဟိဖုန်းစမလားဆຽງထိုးကီပွားဟိကျန်းစာတယ်လာပါပဲဆຽງကျန်းစာဆံလို့ဒီမှာကျန်းစာထဲပေါ့ပါတယ်ဟန်ဖုန်းပါတယ်။အော်။မိုင်ဆင်းထုံပွင့်ုံပွင့်ချင်လားဆင်းလို့ခိပနော်လောဖုန်းဆောင်ကိပွဲကြီး။ကျန်းနာကကျန်းစာဖန်ရင်းနဲ့ message ကဝင်ဝင်လာတော့အဲ့ဒီကျန်းစာတဲ့ message ကဒုက္ခရောက်တာ။အာဘန်ပြဒနာမြမ်းချီလေဖုန်းဤသာတက်ချေနာ message ုံလူဇဲလေးမနဲ့လားဆင်းထုံညာနောင်ကိုင်းစက်တူ။ကျော်လေကျန်းစာကြည့်တယ်လို့နဲ့ Facebook ပဲကြည့်နေတာအဲ့ဒါပြဒနာ။လားဆင်းထုံညာန်ကဲခရင်ပေါ်ခရင် Facebook ရင်လဲလဲဟိ။ဒီခေဒီကာလတိုးတက်မှုတခုပြောပြအောင်မယ်ဒီကနေ့မြန်မာပြည်မှာသတောင်းစားတွေတော့ handphone နဲ့တောင်းစားကုန်ပြီဒွန်းခန်တောဇီယာပင် call ကမအခုတုံငင်တဲနငေါ်နင်းဇုံအ handphone တော့ခုတုံငင်နေနာဝါတောဟီကျွန်တော်တို့အမေရိကမှာကျွန်တော်တို့ဒီဖုန်းလေးတစ်လုံးဝယ်ဖို့ရင် contract နဲ့နည်းနည်းဝယ်ရတာဒီကနေ့ clear တွေတော့မှဟာ iPhone အကုန်လုံးခလုတ်တွေ upgrade ဒီပါတယ် game တွေအကုန်လုံး sort တယ်ကျွန်တော်ခုဒီ game မ sort တတ်ဘူးဟေးနာ USA က iPhone ပဲနေတဲ့ဘန်ဘန်ကနာ contract တကလေးတဲ့ now ဘန်တဲ့နငွန်ညုံလေးဇောနာ game နာပီတန်ကီမောလ်ပီဝီအဲဇောနာကေတူရုံ game ကီမောလ်ထဲနာလို့ဒီကဒီကာလကစိုးကြောကောင်းတပက်ကတိုးတက်ချင်းမြန်ဆန်တယ်လို့ပျက်စီးချင်းမပျက်စီးချင်းလမ်းလဲတအားမြန်ဆန်တယ်ဆိုတာသတိထားဖို့ရောက်တိုင်းကိုသတိပေးချင်တယ်ခ
ဟန်ဖုန်းတွေကကောင်းတယ်လို့လို့ねကျွန်တော်တို့တတ္တာကိုဖြတ်စည်းဖို့ရန်စာတန်းရဲ့လက်နဲ့တစ်ခုဖြစ်တယ်ဆိုတာလည်းသတိထားကြဖို့ရောက်စတဲ့3 ပေးချင်တယ်ဟန်ဖုန်းတဲ့ပင်အဟိုက်တာတော့အကိဘတ်ဟန်ငါပစီယာနာဒီစာတာနီဝန်ဇတ်ခတ်ဇုံအဟိနာအဖောက်ချန်နီဟောဘီစာလန်ခုနစက်ရှိကိုကျွန်တော်တွားရအောင်လာတဲ့ဆုံးစကြီးလေကြီးနိုင်နီနာတဲ့ချောက်ကနေချောက်စင်ဆုံးငါလည်းကိုပနေနာဆုံးကိုဒုံကဲအလုံးဖာကြီးအလုံးဖာကြီးအောင်ကျန်းစာရှိလားကျန်းစာရှိလားအဟိ56 57 ဟိုင်းစုံငိနာမောင်တေအင်းဆန်းပင်ပစီယန်ဇေတင်လေဒိုဝါအမာထူပြက်တေဇူယီလောင်အပူအပါတေဥမာဘငင်ကိဟေဟီယန်အဇူအောဂမ်တတူဟီထောက်ဂိနာလောဘငိနာမောင်တေအကိဟူယဲကူဟီဘဟာငိယမ်ချီလေအမောင်တေနာမောင်မွန်းဆန်းတေတောအမာအစင်ဆောနာဒီငင် Pinua, amau milim bol teto amau hazan nading apiang sakuhi pasian ina zak chang in he na to kirima ama in Israel te nial siang tohi ming te laka om na puan buk shilo khua om na biakin nusia ama wang le na gal te tunga apa ama min than na gal te khut to kuta apiahi ama ina mi te nam sao to sisaka ama lua te tunga ahe na angahi ya sapala kona sendi ta ke meina mau tang va meina mau tang va te kang luma ama nu ngak te pe pasal din kuama om non lohi ama siam pi te nam sawin puk saka ama uji te in ka zo lohi tua chang in to pa ben zu khama a o aong mi tha hat pa ai mu lo tho ai mu tho bang in akhang akhang lohi amain alang pang te zo wa amai zum ton tung ding in amau te akoi hi amain joseph suan mi te nia la ifrem mi te te lohi a hi hang in ama it zion mual jura min ama te li akip den dinga aphu sa le tang van sang pi bang in ama biakin alam hi amain ama mi te hi Jacob amagam lua hi Israel a ching ding in no one to pite a chin na to book te panin lain amana same David a teli amain lung sim tutang to amaute ching in asiam mama a khut to amaute lamalaki okay hi chan sa gu phat de ka ma chen jona pyo chin na de khu shi de lai sang thoi sim tak chiang ina kongen no pol khalomi tama chan sao chi lo shin gabau cha nei pi raw ma dau shao chi la lo shin phya thakin ywe che raw mu do lu myo ri phya thakin ne set twe de kha ma pye chil pan ina ya tak chiang ina apasian in ama tel tu mi te to ong ki job tak chiang in yipli ne phya ko yi song set twe de yi na biang na tao le ami te biang na tao tung ton in pasian le mi te ong ki zo mi ile kha ma te raw ne phya thakin ko set twe de pasian book le pasian book te jang na pasian in pasian le mi te ong ki zo mi pire kha ma tan shin ya beiman daw ne phya thakin ko set twe ko kwe siang tho biakin mun to a pasian ong biao hi da bi me ahi zo ngina tamana widu khan yi 19 ngin 24 ma ba byo so yin lu le phit lout de beiman daw ma nga ma ni bu de so ta kle som le sakian ne som ni le gung na su nga mi
Bol, mi khut to bol, biakin sunga ka ke hi ji. Da so yin ni phaya thakin ye winyin naw, phaya thakin ye winyin naw ha, di asa u the ma shi da la, phaya thakin ye winyin naw ba ma shi da le. Tua hi le, pasian khasiang thowin, mi hing te bol sa biakin sunga om lo hi le, koi la ya om hi ding hiam. Ari gini nya ma sin za ya. Tu ni na ingai su ding. Sia da ba ga de ni tu lu lun khe de 1980 la pai ma bo. 90 jaw pai ma. Tul kha zakwale som sagi kim polena sia te kharin a tchin de bo dilla thailo mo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  chi lai thaina thaina ti na eh hey mo era ne ai tchin ai tchin so jin na tu a english lu be no you know no you know you are the temple so a shi de le so ro ai tchin tu a bama lu pyo da bama lu pyo da bama lu tu a pyo la de chamin go tu tchin so jin no praitat ni a le ai ngai la bi a tchin de bo so ya อันนี้บาดิชิสวมเลยลูกมีเดพี่น่ะตัวเป็นอ่ะมีบีตุงอะโมกอลป้าวินะอามันเทโลโมเทโลโมจีน่ะเกนฮีตัวเสียไปน่ะเออเราประมาณลูกมีเลยบาดิตูเป็นลูกมีเลยเลยสุดกอลป้าวินะดงฮีก็ยิ่งดอที่อันจีแหละหูตัวเชลีมันตีบูลามันตีลูกบูลาเทโลโมมาลาเป็นตีตีอ่ะพี่อาจ้องพี่เดสุดเลยตัวเชนังเป็นประสิทธิ์เบียกินนะฮีจีเป็นประมาณลูกสุดเราเยียดเชลูกจารามันเยียดยีน่ะกอลป้าวินาสเลียงอินุยซาฮีจีโจป้าวินตุโซจีเนตชิโกบะมาลูเปียวเรกามามะตีบูลามะตีบูลาเต็งฮาพะยาจองผิดเดซูเรตชิงเทโลโมเทโลโมจีกอลปานาเกนเลียงนังเปนปะเซียนเบียกินปีฮีเตจีเปนเทโลเนียมปะเซียนเบียกินปีเตออบีอคูมาจนอเยเตียวอัจเชกูจนอซะบีฮอรอมยีน่ะกะซัลมอนกะกิปันปันดิงฮีกาวเซียนอะบาเลซูยิงบะจองพะยาทะคินเยบ้งดอดีเบ่มันดอเดกะนี่ถั่วตวายะตะเลกะทุลูดิงเปนะบางินะปัสเซียนวางเลนายเบียกินซุงปานินะปุสวะเคียมไปเฮียยะดิกินิเอดิเจ้าหยากูจนอวิงกะพุกินสินลาบาระตัวตอกเกไซตูนีนะเกนดิงินะกงกิกิงฮีคิสะเซมายิปลีเนพะยาโกกวยเรคามากายินะดิพะยาทะคินโกโกกวยเรอาเบลาดิพะยาทะคินโกโกกวยเรอาเบลาโกกวยรากูกายินะกะมะนาโลผิดปิรอมาอาเบลากุ๊กเวจิงกูพยาก็เล็กขันในคามากาอีนาดีอาเบลากูตับปิไล่ตาจั้นซาเรมาตุ่ยเลยมาอะฮูนาอูนินปาเซียนกิบิอาเบียงนาตาวซังอินากาเอนาเลอาเบลเตอูนาวินปาเซียนองเบียกตักจียงอินากาเอกาเอนาอีเบียงนาเปียงนาปาเซียนินซางโลวาอาเบลาอาซานตักเจนาอูนาวซุงกิถานาองเปียงฮีลายเซียงทวินเกนฮีบาจองกาอีนาดีอาเบลากูตับยาตะเลบางินากาเอนาอินอาเบลซะเทียมซินซายาไงสุนีดันเตโลยောက်ล่ะเปียงอเบียกบุกงตุนแลแลตักเจงนะเตโลเอมายောက်ล่ะได้คามาเลยไอ้ดิเตโลฮะคานามีกูวินตัวได้คามาไอ้เตโลกูอต้องไม่ปิ่ดรอกูเบียกบุกซังนะปาเซียนเบียงนาเป็นคานานกามาอิสราเอลเตองลูตักเจนะซังนอนโลหีนี่นี่ตากูอยู่ทัวพี่รอมาชอโลมอนเมเลเทมาเบ่มันนอกูตรุตีสอดจาบีทุกามสิงกวงเตปวยนะชอโลมอนฮุนองตุนตักเจงอินอาเบียกินองลามูฮีเอริโชโลโมมินีกะเบ่มันโนกูตีซอดะกามาอนุโมทนาปิゅเรลุပြောเรอนุโมทนาปွဲဆိုတာဒီကနေ့လို့ဖွင့်ပွဲကျေးဇူးတော်ချီးမွမ်းနေเบ่มันတော်ဖွင့်ပွဲမှာဟီနာเบียกินองซารุตักเจนาโซโลมอนฮุนฮุนมาဘာကနာတောဟุนဒါနီတူနီယာအစ်ဇတ်ဒါလဲနေနာเบียกินကိုဟွန်နာအောင်နေဟီဟာလေလုယာအဲ့တော့ဒီနေ့เบ่มันတော်ဖွင့်ပွဲမှာလေโชโลโมมินีကဲ့သို့ဆရာတော်ပေါက်ပြီးရလဲအကြီးကျယ်ဆုတောင်းပါပဲဒူနီဘီယကင်းဤကုံဟွန်လိုက်တကိနာအာဆရာပေါက်ပြီးနာဆောလမုန်င်မာဟူနင်အထုငက်ဘင်နာထိုသောဆောလမုန်ဒီပထနာပြု၍ပြီးသောအခါကောင်းငင်ကမိကြ၍မိရှို့ရာရင်းဆရှိသောရစ်မျိုးကိုလောင်သည်ဖြင့်ဆောလမုန်င်တွဝင်နာထွငက်တက်ချေနာပစျန်ဝန်တုံပန်ဝန်တုံပနင်မေယုံကျိုင်เบียงนาตาวตุงาสาเตองค์กางฮีกาวเงินกามีจายมีชั่วยาเยสาชีโตเวตัสไสตาอเมตาเจตาดุกูลองตะเพจเจนรุซาจาเรเลเบียงนาตาวตุงาอมอักษาวกสาเกลสาชีเตเปนไดตักองค์กางตุมินาองค์กางินะตัวเตอินะฮีฮาเลลูยาဒီနေ့ဘာအနုမောဒနာဖွင့်ပွဲမှာလဲကျွန်တော်တို့အသားဆုံးအားရပါရပူဇော်ပြီးတော့မှပူဇော်တဲ့လူကပူဇော်ကျွန်တော်စားလူကစားတာပဲဟာလေလုယာဒူနီဘီယကင်ကွန်ဟွန်ပေါ်နေသောစာတမ်ပီတကိကျွန်တော်တို့မစားတော့ဝက်သားတော့မစားလိုက်ဘူးနင်နာဗော့ခ်စားပဲဘာကြောင့်လဲဆိုတော့ဒီ prison worship ဖွဲ့ကစာတန်းတီရှုံနဲ့ထွက်ပြေးဆိုစာတန်းကိုကန်ထုတ်လိုက်တော့အဲ့ဒီလေကောင်တွေကဝက်သားတွေဝင်သွားတော့ကျွန်တော်ဝက်သားမစားတော့ဘူး
Hina Satan gua lelintai ta cina hilai pan asui tak cina Satan ben vok sesungguh na lure hi mana ane non lu hi. Jiji siapa orang badar. Suruh ini mana tu jalan apa tu ini? Ini lo puso biar kam. Anu mohon na di sholat mumiinji ka bayman aku segala dekama. Tawa piaya ino bondo ne pire. Hina solamuna pasien biain dey taka biakin ongap tak cengina biakin ama biakin ben pasien vang let nana tuam hi. Demahongki kalaga peri solamuminji disau gere bemeno tuwe pe dawe gepo ka disau cimi me peyad kinga minta lete ma disau kinga me subido ma peyad kinga di pere eri bemeno ha alaga kontete mahubu peyad kinga bondo ne pere bemeno pshite. Hina tu jam Louis Sunga Darwin biakin nak pita kena lam nuami mata sele pasianin atapa Solomon hunciang na lam huan na pia Solomonin alam tak cina pasian vang le na tua biakin anak na tuam panhi. Hallelujah. Di payment or di lewe piat kini pohon ne pido payment or pibu piashin kau di pibasi. Hibiakin song pasianin ama vang le na to ong tuam sang na diingin apa sianin main tuva piat Bemanoha, hala Solomon minti sore bemano, eri inoha, bodo ne piere kama, hala, jiprohi di ramu salumia ulejare, subido ma, jayu meni na jalu jasa matantin tare. Hina ma hula takina, Solomon hula takin khasiang tau, pasian vang lenan biakina tuam tak jangina, pasian nasem, prohet, prof, Prophet tenang orang ini na pasien na same loh ini om tenang loh na om tuk liang uhi. Mahang ke kalama piad ke bono yau lahi piad ke ni mau do cahla bisu luria mesi ni ram ni ne moting jika kau ni ane selare moting ada kare ino gupir eh piad ke bono ga ino gupir eh aku ke kalama ada dia ni mikori mountu de dia ni biroma. Hina tu jam luun sungguh na pasien vang le na ong kilang hile imit tangto dong kimutein mei to ong tuak sukahi zongina ahi zongin tuun tak ciangina ah mei ku tepen ada aturi be hinung ma an ihu sakhi hina luri atu ne piojar hina mi pen atu to tulai takina kilung nam ma mahi tu praise and worship kwele chilai praise and worship kwele chilai temati kwele chilai Kriyaniya, who kukwe muha piyad kiye bono ka mikongwe turi newe piyini de. Hina praise and worship ten leang amai panina mei husak pasien vang le naran kekina atua akinei teto atu teto nakpite na aturai takina kilung nam mamai. Tanshin jimya piyad kiye jimya jing kaumya jini dimati sure pido alo shi nyajay nekla mati jinta sure. Hina siang tau jina pasien vang le na padina biyakin pulpitu nga omi Tama aliang iman tak jangan naik kelas kita ni. Biar kita ni mak kau gue bina kama. Biar ni dia kau gue jenis ini. Presiden kau jenis minit naik gue bina ada kama. Kena bina tuh bikai ni ubat dari mati lelir. Siang tau Cina semua pasian ipat kita tak jangan asawelun busuk kena kai ni pen i kam sungai guanghi. Kai ni de selai de betak tak jangan piar yang doro. Siapa kena mulai baru jangan kena busuk lai umen. Ba busuk malai zo. Kena nene piar kita busuk lai umen. Tombe yang na ong nei pang ning di ngene di kali ka di sin di sada la sada lam di turung gungja di de kuke ka ye na sada song kimom la hi chano tin no sa ro so yin chano a ra di ta ho de ka ma na song ja ro lu ri ya tor tor le tan shin chin go ho de de jao chano ro tin no ma di ne ye taw de lu ma shi bu khai ni ngon de lu ma shi bu hallelujah bodika ki bacci na sian thon na to ki sai ka gen mani na Akuan man, gue teh kam teh zang non lohi. Enak ni tenis jaro, luria tin piola jaro jare. Ah, ni no eji tino ada. Piola piola ni, siar ubi a cici hora hora ni. Turut eji tino, kai ni piane thana jauji le. Hena khadwe tak cina, min bang ong cige ni am cile. No eji te pen, ahi gue teh kam teh kam teh akipian na poli. Enak ni sausan cile lo, ah kai ni piane. ฐานะเจ้าสู่เราเบบูจุกก็เพียงทะเลโลจนเราเลลาเด็กกันจนเราอยากพาพี่นี่ละอีน่ะใครนี่ใครนี่กวยปันน่ะพี่เจ้ากังไงสุดกังกันเลยกระสุงป่าอินปันฮีเจ้าซุ่มปีเป็นกระสุงป่ากระอุริมภาษากระมากป่าโมกระมากป่าละกระมากป่าโมเอ๋กระมากป่าละอ๋อกระมากป่าเอ๋เลยกระมาปีละกระมาปีละสุงป่าละมากป่าละมากป่ามากป่ามากป่า สมันโลกไปไปตัวต่างเพนซงเชียมโลกดูว่าโซปอสิสิตอกเพนทีโล
ကျွန်တော်စိတ်ဆိုးတာတဲ့လားဟာငါရောက်ဖွားကခိုင်နီးဖြစ်နေဌာနချုပ်ကြီးဖြစ်နေပါလားဆိုပြီးတော့ပါဆူတောင်းဆူတောင်းပြီးတနေ့တစ်ခါမှကျွန်တော်ကြီးကျယ်ပြင်ပေါ်ကနေပြီးတော့မှာကျွန်တော်နာကကမတ်ပိုင်းနာခိုင်နီးဇွတ်ဇွတ်နမွန်းအမဝင်းနိုင်မော်ခီအာကြီးကျယ်တနေ့ကျတော့ဘုရားခင်ဝိညာဉ်တော်ကခွန်အားပေးလာတော့ကြီးကျယ်ပဲသူ့လက်ညှိုးထိုးပြီးတော့မှာထိုင်နေတာထိုင်နေတာကျွန်တော်တရားဟောလို့ရှိရင်ကျွန်တော်အခုနာမည်ကြီးတာပါလဲဆိုဆရာတို့ပြရတရားဟောရင်တဲ့ဟောဘယ်လိုပြောမလဲဟိုမထီတတိဟိုဘယ်လိုပြောမလဲမထီတတိစော်တတ်တယ်တဲ့ဆရာတို့ပြနာဆာလ်မွန်လဲအဆုခပြနေနာအောင်ဆာလ်မွန်ဖေးမော်အဲ့ဒါနဲ့ကျွန်တော်နောက်ဆုံးကျတော့တက်တက်ဟောတော့တာဟမ်တော့ကျနာကေဆုံးအဲ့ဒါနဲ့ဆရာတို့ပြရတရားဟောရင်လေလူတွေကိုလေတက်တက်ဟောတတ်တယ်တဲ့ပြဲလဲနေနာကကန်ချီအဲ့တော့ကျွန်တော်လည်းဘယ်လိုဟောရမှမသိတော့ဘူးကိုချီဆာလ်မွန်ဒီကီယမ်ချီကငိုင်းသူတို့ကတဲ့တဲ့မနာအောင်ကွေးပတ်ပြီးတော့မှဒီလိုဟောလဲပြောခံရတယ်တဲ့တဲ့ဟောလဲပြောခံရကျွန်တော်တရားဟောစရာဘယ်လိုဟောမှမသိတော့ဘူးအဲ့ဒါချုပ်ထားဖို့ပဲရှိတော့တာကေဆုံးကဆာလ်မွန်တက်ကြမာလမဂန်တချက်ဟီချီကန်ဇန်လန်နိုဂန်ဆေရုံဘဲဘဲအီမန်နာတောက်ကြီးချီဆိုတော့ကျွန်တော်ရဲ့မက်ပါကိုကျွန်တော်လည်းညှို့ထိုးပြီးတော့မှမင်းဒီစခိုင်နီးကိုမင်းဆက်ငုံရင်မင်းရဲ့သားသမီးတွေအယက်သမားဖဲသမားအယက်သမားအကုန်လုံးငွေရေးဆေးဝါးသမားဖြစ်မယ်မင်းနောင်နိုင်ရရမရရင်တော့ဖျောက်ကင်တန်ခတ်မယ်လို့ပြောထားလိုက်ကောခိုင်နီးနမွန်တဲလိုက်လေနတူနာတာတဲခဲပေဇူခမန်ခမနာအုံဒီဟီဂျီနာကကန်တက်ချင်နာအိုးဆရာကကျွန်တော်ကြောင့်မဟုတ်ဘဲနဲ့တန်ရှင်းသောဝိညာဉ်တော်ကလည်းသူ့ကိုစကားပြောပြီးတော့မှအဲ့ဒီညမှာအိမ်လဲရောက်လဲရောက်ကောရေခဲစိန်ခိုင်နီးအထောက်တရာကျော်ဟင်းနာတူအနီတာကိနာအပစီအနင်အခါစီယံထိုးတော့နလောင်းရင်ရီခဲစင်စာဒါဘေဘက်ထိုးဇဗာလ်အမိုက်ပုံးနေကိုလွတ်ပစ်လိုက်ပါတော့တယ်ဟာလေလုယာဘုံစုကဟာလေလုယာပိုက်ခဲ့ရေးတဲ့ဟာလေလုယာအဲ့ဒါနဲ့အသေးလူကြီးတယောက်ကနှမျောတာဟဲပရရဲ့အဲ့ဒါလေသူများတွေကိုပေးလိုက်ပါလားခိုင်နှငုံတဲ့လူတွေပေးလိုက်ပါလားတဲ့ပေါ်ပြူပါခရနာပါမိုက်ဆလွဲနာအဟိထိတ်တဲ့နာပေပေချီကျွန်တော်ရဲဝင်းစွာဘုရားသခင်ရှိလူတို့ရှိမှကျွန်တော်တက်တည်ခံရပါတယ်။ဟန်ဆန်တကနာပစင်မာယာတဲချီကပန်းမေ။အဲ့ဒီချင်းနေစပြီးသူ့သားသမီးတွေကလည်းကြီးစုတော့ကြောင်းမိမောမော့ခီလုံး။သူအခိပနေနာအတာတဲဦးပဲမိမောမော့ကောင်းနေတော့။သူ့ရဲ့သားကြီးဇိုးဘူကအခုပိုက်လော့လေရင်တော်မောင်းနေပါပြီ။ဟင်းနာတွန်းဗန်လန်ဟောလုံးစွာသူ့သားတောင်းတောင်းဆိုနေဘီစင်းနဲ့သူလည်းအခုဒီကောင်တီဒီတရားရုံးချုပ်မှာသူအလုပ်ရတယ်။ဟင်းနာခါတင်ဇုံအာဇုဘီယာပစင်သူ့သမီးဆိုရင်လည်းအခုမက်ဒီကယ်မှာသူmedical doctor အတန်းဆုံးအဆရာဝန်အောင်ဆွားခီ hallelujah အာမင်သူသားငွေဆုံးခံပြီးဆိုရင်10နှစ်သားလေးနဲ့မြန်မာပြည်ကနိုင်ငံကျော်ဆိုတော့ဆုံးတင်ပါကို drum တီးပေးတယ်ဟင်းနာနေ open ပါပင် drum ဆရာမင်းအဆုံးတင်ပါလောင်း on drum တုံဆက်ဆီမမဟေး hallelujah အားလုံးဘုရားသခင်အသင်းတော်မှာမှုတော်ထဲမှာပါဝင်လဲရှိတယ်သူ့အဖေကအဲ့ဒီခိုင်နီးကိုလွတ်ပစ်လိုက်တဲ့ခါမှာအပနာခိုင်နီးဝန်ဇန်နလိုတက်ချေနာပစီန်ထူပါနာပီတက်ဆာဟေးဟာလေလုယာဘုရားသခင်ရဲ့ဝိညာဉ်တော်ဒီထဲမှာရှိတဲ့လူတွေစကားပြောပါစေပစီန်ခါစီန်ထူနာနောင်စင်တာဟင်ဟာလေလုယာဟာလေလုယာအဲ့တော့ဘုရားသခင်ဗိမာန်တော်ထဲမှာဘုရားသခင်ဘုန်းတော်အဲ့ဒီဗိမာန်တော်ထဲမှာဘုန်းတော်နဲ့ပြည်တာကိုဒီကနေ့လူတွေကအတုအယောင်နေနေပဲအဲ့ဒီဘုန်းတော်ကိုကြိုဆိုနေကြတယ်ပစင်ဗောင်လေနာနာဘီယကင်ဆုငါအုံကီလာဒင်းပန်တူနီတူလိုက်တကမီတဲနာအတူအစစ်တီလောနာအတူချန်ဘက်တော်လုံကင်ခါဟီအဲဒီရှောလမုံမင်းကြီးတိဆောက်တဲ့ဘိမှန်တော်ဟာလေဘလောက်တီကြောက်ခမန်းလေးလေဆိုတကဘာလုံးကတော့မှအဲ့ဒီမှာလာပြီးတော့မှအဲ့ဒီရှောလမုံတိဆောက်တဲ့ဘိမှန်တော်ကိုစိတ်ဝင်စားကြတယ်လာကြည့်ချင်ကြတယ်ဆောလမုံလမ်ဘီယကင်နာဘန်ဇာတကင်ဗောင်လေဟျမ်ချီလေလေတုံဘုပ္ပနေနာတွာဘီယကင်ပန်လမ်ဒန်းဆိုင်နာเอนัวมุนวมเตกเลียงโฮฮีชอลโมมินจีติซาวเดเบ่มันโดฮาพะยาทิกินเนบงดอนเนปี้บาเดบางยัมจีเลซอลโมนลัมเบียกินเปนปาเซียนวางเลนานอตวมหางฮีฮีเปียวปะเมพะยาทิกินบงดอกูคันซาบีโกกွယ်ชินหมั่นลุชิงปาเซียนวางเลนางายนาอาอีเบียงนามานฮีเลอัตตาคันดาเซวิญญ์ตันชินชินชิบาเดเยลุงซิมปุมเปคาเปนซีฮาเลลูยาฮาเลลูยาအာမင်ကျွန်တော်ရဲ့ဖခင်ကတန့်ရှင်းတဲ့ဖခင်ဖြစ်တယ်။ဣပစီယနာအစီယံထောပစီယနာတကယ်ဖခင်ရဲ့မျက်မှောက်တော်ကိုကိုးကွယ်တယ်တကယ်ဖခင်မျက်မှောက်တော်ထဲမှာရှိတယ်ဆိုရင်ကျွန်တော်ရဲ့အသက်တာဒီလည်းပဲတန့်ရှင်းခြင်းရှိရတယ်။အမမိုင်ဖာဇုံဟိနာအမဆုငါအုံတက်တက်ခိလံအင်းွန်းတန်နာဇုံအစီယံထောကိုလည်းဟိဟိဒါပေမဲ့တချို့တွေကဘာလို့လဲဆိုလို့ရှိရင်အမတိခန်နီးဆိုလို့ရှိရင်ပီကယ်လေးဝါလာဘာကြောင့်လဲဆိုအရေးလေးထည့်ထားတယ်။ဘောခရနာပီကယ်ဟိုင်းနာ
อ่าจุดอนจุกจุกคำนำจงผมฮีเจ้าเตี้ยวเสียเรียลูเล่ลูเชนเอาอยู่มิวสิชันนี่โตเรสุยนักฮาร์เรลามาร์มาเตี้ยวเราเปลี่ยนเลยเราไม่เปลี่ยนเลยเราคิวมาเสียลาระยะตามมาเลยดีดาเวเฮน่าเสียวันเอกโกลงคุณเจ้าเราขึ้นปีดาเวโตเรลูสุดเต็นไลดาเวบอลพิกเอ็มเสียเต้นนะไอซุงเอร่าก็พิมพ์สิ่งเดียวโตกุโนสอร์เรโกกุชิเมเฮน่ามิวสิกิตุมสักเลลฮีจยี่สิบเจ้าเรียกว่าตีจับพัดจิโรชิตุยาลียี่สิบเก้าซุงอิซิมตักเจงนะ น้าเป็นมันโอเทมาเลยไม่รู้อี้พี่ลิจิโกมาขันเลยลูเร่ไม่รู้อโลเลี้ยวไม่รู้ขันท่าดูเจ้าน้าไม่รู้ก็ซิกโซเร่เลยเฮียน่าวุ่นแก่ลูกอีน่าเบียกินองจวนเตเป็นเบียกินสุงปันน่าเฮียน่ามิวสิชันนี่ก็เพรสเดอร์วอชิลีราดีก็เบกับซิงอาร์ดีก็วอชิปทีมนี่กูเรงก็ว่าบอลนี่มันพิเป็นเนี่ยมาตีน่ามาสุราเก้าส้มเองมิวสิกตัวไม่ยิ่งเลยนะเฮียมาอย่ากาเตน่าอาเปียงชักโลว่าฮีเลยอามาอย่างกาโตโลดิ้งหอยเลยนะพี่ เด็ดเดียวเลยคุณลูกป่ะเฮียนะองค์สุขากเลยองค์ใหม่สกุลฮาเลลูยาอเมนเอริบีมันว่าพระเจ้าที่เป็นผู้นำในปีบีเมย์มาจับบุมิสเตอร์ชอลโมงอาลีไม่มาตะทองน้องอยู่เลยเฮียนะตัวเบียกินเป็นเปอร์เซียนฟังเลยนั้นอาตัวมจะสาวเลยโซลมุนจีตุลงในฮีบ้านเราชิโรโซไม่มาเลยเราชิโรราดัว เอาตักเจน่ะนุ่มไอ้ตรงบัวฮีไอ้ไม่มาเรียกเดียวพี่อ่ะอินเยอินเยอินเยอินเราบีรอชอลโมมินเยอินเด็กก็บาลูมันเนี่ยไม่จีเราก็กุยกุยมองกุยมองเฮียน่ะอามินพัดตักเจน่ะอามินทันตักเจน่ะอุโมโนอุโมโนจริงไงครับพี่นั่นเป็นที่บาบิลาเลยยี่สิบเจล่ะขันยี่สิบเทมาเอสเกลล่าเลียนเกียร์สุงอาบังเกนเฮียมจีเลยเพียร์ที่เก็บบอลโอฮาร์เอรีไม่มาโนกันอีสัตย์เต็มบีรอมาทุกข์ความลับบุพเพลาเร่เด พัศยันฟังเลยนะตัวเบียกินไปนะไปเฮียฮีจ้าเจ้าพยานกี่บ่นอฮะเอริเบย์มันโอเรย์ยิบลิงานี่บิดว่ามันสาบิดพี่บิดทุกข์ความไรด่านั่งส่งพยานกี่บ่นอ่ะที่เอริเบย์มันโอ้กูส่งความตัวเรื่องมาเมื่อจับวูเอริเบย์มันโอ้พี่สิจิงขยันอะไรอาสาวเวลูพัศยันฟังเลยนะฮีเบียกินองตายสันตักเจน่ะฮีเบียกินเป็นอาสาวเวลูนังกิสุสยาฮีเจ้าพยานกี่ พูนอทิชาร์เป็นมันโอฮะบาจอมพิเศษขยันเลยสัวเฉลี่ยเฉลี่ยบ้างเงินอ่ะพัศยันฟังเลยนั้นอาตัวมสับเบียกินกิสุสยาฮิมจีนำเลี้ยอาหางเลี้ยมฮีอีสจีลาขันยิ่งเงี้ยติการิเสชิโกพัลลิกเกลเลียนเกียร์อันเนี้ยขัดปันนาสอมเลียสนำบัตติเฮนำบัตติอามาสเปนินะอเมียดอโกโนโซโตยูตุเปลี่ยนชียาจิรุสเนมิโอมิโอมิโอนาตะกาวะทวินโต พี่อาร์กี้บิอาริโรยูปายุอาปิงาโกสังดวายมิอามิเนียยิปลินดกาวาชินัยอเมียดอโกโนโซโตยูตุชีอีซาโลมาไหมยิสจิลาคันยิชไลทูชังอ๋อไลชังทูอ๋อสอรี่สอรี่อันนั้นสบายชังล่ะอะโกเกียต อีซาเกียอีซาเกียวันซาลาโกมูกุมกุกะพากุมนั่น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 
ya mian do go no so de yau tu ah la bi american idol pasien ahe sak milim yo idol idol chi bo idol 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 zomi idol american idol nima idol chai cha de idol de chansa ga like eri yiplin de gawa na mian do go no so do yau tu shi i pasien biang na tau maya pasien ahe sak milim omhi hallelujah January YouTube bale ay ibiak ina bangyam January YouTube bale ibiak in bangyam tumya kasi kasi chilu kau be Lexus Mercedes BMW tumya ai chilu ai la da be la min bo to hoi ho ngam le ai la sain la au mi chi cho ja chin sa de min tha na mo hau na mo ta ka aso ro tiao la lo shin a lo lek khu di ba แล้วเสียมเขาต้องไปแหละลาสกอไม่น่าขุดเบ็ดซะนะฮะรีบไปเช่นเนี่ย
Kamiaru along a piatkin shima piatkin tamatare a suro miapchite. Ivek came burn up pasiani a sudo te yang. The chua a suro di lama be piatkin o kukwe lukone. A suro teng pai takchena lasang nua masade pasian min pan nua masade omia. Wago kukwe lumia ula. Ele in satelo mo. The chua a suro di a drudo yotu pinida. Paul khat te adina hi. Let's see, I'm tapping Emilium him or he. Alo, let's go to the Abidana. Who don't mess up there? I don't know. Tell me to Rome. Shadow Villa standing in Zola. Eh, but he out. Let's go to the jar. I'm a sort of Mahoda Dio got Tel Avi, the Depot was sort of Mo La La Tel Avi. But do my luck over the world. Asuro long kadok jene khut kwan man beng mam non lo hi pero mye mye mya pi ma le so bi chi lai de de bang chang man ding china en la yang ke ro yut tu ba le chano ro ye yut tu ba le na long da de ma phya thakin ko ko kwe de ka ma di the ma chano ma ko kwe nan la aw chano ro na long da yit ple ma shi ni de yut tu ha phya thakin a myet daw ko no so de no da jaw chano be asuro ma a ma cha bu Man, musician, ma chono amachao. Chono ya soro, chono musician ha. Yeshu be pite. Hallelujah. Amen. Hallelujah. Amen. Isudo ilas yampen zay sube kahiring tupi. Chono kuang ngengenua tua ima balut thale soro. Bruce Lee pung chit thale. Kaneo lai na kau ina Bruce Lee lim suang ike. Chono amisu taasi sura. Kanu he lu ena. Bruce Lee pongo chine tuan nancha guru bai sota de biya tuan Bruce Lee li mene na nancha kutong ki mol hi Nani jara ni ma miyana ni ma tu pongo e de Ni khan ni tak chena ma Ha utang mi pa biya so Ha sik ne ngan na ban lo na su e Ba ngayam chi kalung sim to de ta kaki la hi Tui de kama piya so zan de kama mo bu dulu neyao tong yon ne tuan sing hobi toro tu khan kaya le li Ye na anung kanung pek ik tak chena mi tum kong e na Ma tui yon tuan Bruce Lee pini na ho Ama ama ya biak milim peni na Bruce Lee. Aku mabi malay yo duri badi la. Ha lepas ni masa buat orang mal kare Korea time masa bini Tom biro ma. Ha bini ni tap biro ma cuci la si bau tuah. Kau kamu tuh tampil tak Korea style jina sampai ni wah tong tu sak tu bang tu mi tampil tak. Eh kau aku la cipta jina kau style ni kuni lah kau sumi Hallelujah. Hoi nom lu aksa. Hallelujah. Asia ayam trading to be penny. Piyad kita hari ni aku ada cira mau jalan nak lawan aku cira. Pasi ane na tua teh perhamong ane hilohi. Kita lawan aku piyad aku google bu hari loka ya piemba ya aku live biro aja ni hari ya ni mesu ni cira ni lawan aku mah youtube ni lah. Abraham teh lo na isung tong ilung simpan na pasi ane zonding tua tu pihi. Hallelujah. Amin. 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 Lekau di lepian nama cima ya. Ini jenah ciri deh, baca oleh surat jenah ciri jauh aku, memabio, kena pihen, cembang menero. Pasien api nato kolam kacia zel zel lah, tombe cia nolohing. Cerai dua orang pihen sangpi, alung di mabes surat sangpi bot, no? Eh tu Hallelujah worship senda, subido mah YMC mah tu luda tu satara, alini lawshibi. Hina sangpi na Hallelujah worship senda cina, Wesia aman Paul pihkan napuani. 2010 mah jenah takau yau deh, aku 2014 mah takau yau deh. Tunile somin khadve katunga tunile som lili jena khadve katungi hi. Jono badu ya lesu suro di cije piang nere kikalap jede. Bang mukiam cire lesiam te kikel hunhi mohi. Teruti itu abi badi le dila. Luri gulai pio pi ni la. Ha abi jawan oh jawan di cili somena. Alo abi jawan oh. Dia mana? Ah jadi cie cimo cimare. Alo lekuk di abi jawan oh. Eh ramu ni biasa. Eri luri ya piopi, luri ko piopi deh, luri apa yang mugo siapa ni deh? Eri suror dia di kene, ngaruh mana bi surau truti tuawi. Hina hina siam tena mite, tapi yang na ciang bek to lungkim no lo, loina apa sian ongzong zau. Ngaruh tisu cimung ku kaya makan tay to. Hina eri biak dipat jingpen, pasian. Pato ina le mite na katay de tuga. Pasien do simet pide suraku, eri sorori mu nubinya dia kuti lagi. Ibiak ding le ipat ding na akilom pasien berhijin. Eri sorori na pok tauhi. Logat tim surabu. Leitung lah teong surabu.
ยุงซวยมาล่ะชิมอนตะชินนี่เว้ยสู้ตาพี่ไอ้ชิมมาไม่สุเนี่ยจนเราก็จองถะหลุพี่တော့มาลับซ้องนี่สู้ชินล่ะเด้โซลาเป็นตัวนะปอขะดินสันหวมหลายหมอพี่เฮ้เอ้ดมาไอโดนเอาไล่จ๋าเด้ได้นงซุยเซลี่จิตตอนนี่กูมองมารู้မျိုးจี้สวยหนอมาบีอ่ะตะกายใหญ่ตะกายใหญ่หลุชินเตยะตะชินสู้ตะชินเนี่ยปုတ်เป้สู้ยินติ้งเตียยะเด้ดาใบแม้อฉิตะชินล้วนซิตะชินนี่ตรุไม่สู้รอก เฮ้นะมิวจีนะงอนี่นะซงบียาจองญาไม่ย้ายดอกบูบียาจองญาแต่ปอลงกิซายโซลาแต่ปอลงซันวันเนาะไอ้นี่มาไอ้นี่มาสู่รอดิลิเนี่ยเราจะโซมิเตี่ยวกับพรีซอนชิอู้ซองเราตรุโหมิลิแต่ละตันนี่ปะเลยตรุก็ย่าได้ตะล่ะนั่นตะคู่ใหญ่ซัวดิไหนก็จะสู่รอดิอ่ะดีบาหมูเดอตอซวยเยอู้ซองหมูน้าถองเนี่ยอ่ะไอ้จอตุ่ยเมลงปิ้วล่ะเดบาพี่รู้สรอกตรุตีตั้วบีตรุชาณีเดียตรุอัตตามาตะเกลโลอัตเตยาหา ผันซินชินกูฉีมงกู้กวยเจนตาอกางซุงผิดซอตรุตีตวาเรเฮนาลัสอามาลีลูยาอามาลีลูยาตรุอัตตาเนี่ยยกตุกตรุทอดเพลไลเดฮาเลลูยาอามาลีเบียกูมิลิเมซุเนจรเทเชมีนองตายะมูยะพะยาชินกาวจีเปบาสเปจังยนาอีกิเคลิงปะเซเนนองงาคีอาเมนอาเมนเปมันโนมายกตุชีรอพะยาเกปองนอนีลุเมยะบู ဒါကြောင့်ကျွန်တော်တရတဲ့မှာရုပ်တုရှိတော့ဘုရားကပေါ့တော့နေလို့မရဘူးဒါကြောင့်ကျွန်တော်တရတဲ့မှာရုပ်တုရှိနေသူကာလပတ်လို့အခြားသောအရာလူပုဂ္ဂိုလ်တွေအခြားသောအရာရဲ့စုကျေးဇူးတွေတခြားသောသူအားကြပြီးတော့မှဖရားနေရာမှာအခြားသောအရာတွေကိုအားကြပြီးနောက်လိုက်နေသူကာလပတ်လို့မိတ်ဆွေနဲ့ကျွန်တော်ဟာဖရားသခင်ကိုစိုးရင်လဲချီးမွမ်းရင်လဲကိုးကွယ်ရင်လဲဟန်ဆောင်နေတာဖြစ်လို့ပို့တော်မှကြောက်စရာကောင်း
ไปพี่โดมาเปลี่ยนตัวเลยเปียวป่ะเซียเซฮาเลลูยาอาเมนดีกว่าก็บาบีเปลี่ยนเนาะตองจี้มาโปริสิมาเตียตัวฮ้อยาเลยโปเตเคงนะกะซัลมอนเลกอลกัมกะเจลายนะโปริสุปะทะมาวซุงจนอะมายะหยอกจ้าเยอะမျိုးริสุอะโปลูမျိုးริคู่มาเป็นหมินบูดา ပေါ့တဲ့ပင်ကောင်းနွေပစာတဲဟိမနေနာကမှုချီအဲ့ရနာကမှုချီလာဟိအဲ့ဒါနဲ့တရားဟောတော့မဆိုသူတို့ဘယ်လိုဟောလဲဆိုတော့ကျွန်တော်ထိုင်ကြည့်နေတာဘယ်နာအဆာမနုတက်ချေနာကိုကြီးထုခဲနွေမ်ချီနာကဲတက်ချေငိနာအဲ့ဒါသူတို့ဆေဆရာတယောက်ကပို့လို့ဟောတယ်ပေါ့ပါနံထုံခဲနာအဲ့ပမာလို့ကျွန်တော်ပြောပြရေရှုခရစ်ဟာဂျေဆုပင်ပြတားတွေကိုဟောနေတယ် ဟုတ်တယ်ဆစ်တယ်ဂျေဆုမောနေတယ်အဲ့လိုမျိုးဟောတော့ကျွန်တော်လည်းနားတော့ဟာငါလည်းဒီပိုးတွေနားလဲအောင်ငါလည်းအဲ့လိုဟောရမယ်ဆိုပြီးတော့မှစဉ်းစားနေတာတွာရတာအောင်ထုံငင်းမောခဲ့ကျနဖဝူတဲ့တဲ့ကျွန်တော်လည်းဟောပါတယ်အားရပါရယေရှုခရစ်တော်သည်အဲခေတုံထငါတကနာဂျေဆုဤနာအခုနလိုမြင်မြင်ဆန်ဆန်ဟောလိုက်တဲ့ခါကျတော့မှဆရာတော်ဒုက္ခရောက်သွားတာ နဆယ်လောနဆယ်လောနမတ်တေယုတ်တူဟာယစ်ပလင်တကားဝနိုင်မှာအမျက်တော်ကိုနိုးစော်တဲ့ယုတ်တူရှိနေတွေ့ကာလပလုံးမိတ်ဆွေနဲ့ကျွန်တော်တတတာထဲမှာဘုရားရဲ့မျက်မှောက်တော်မခံစားရဘူးဘုရားသခင်ဘုန်းတော်ကိုမခံစားရဘူးဘုရားသခင်မျက်မှောက်တော်ဘုရားသခင်ဘုန်းတော်မခံစားရရင်ကျွန်တော်ချီးမွမ်းခြင်းကျွန်တော်လုပ်ဆောင်ခြင်းဟာအချီးနှစ်ဖြစ်တယ်နမတ်နေ့ဘျံနတောင်းမာယမိလီမီကိုလိုက်တဲ့ငါပါစီယန်
ในตั้วตะตออกามะสายยุชาเปวยตอตริษันမျိုးမျိုးนี่อีติละမျိုးโกกเวยตอไลสุยองยุตุสินตุชีดเมียรออีปองตระนดีชีดเมียรออีปองตระนดีเยทาเลชีอีเยทาเลชีบาပြောเลยสุยปองตระนลุပြောเลย image number 1 idol million number 2 image อันนี้นะซงอ่าอิมมาโมခင်ဗျားရဲ့ image ဗာ image တချို့ကညကိုရီးယားမှာ image လိုက်ပြီးတော့မှပုံသဏ္ဍာန်တူချင်းလို့မျက်ခုံးမွေးတွေကုန်နှုတ်တာဖျားဖန်ဆင်းတဲ့မျက်ခုံးမွေးကိုလောက်ဝချိန်နဲ့ချင်းမရှိတဲ့မိန်းမတွေတင်းနဲ့တောင်းတရကြအောင်ဖဆန်ပြားဆာမင်မူလ်ဘတ်တဲနုမေတဲနာသူနေနာကိခဲဘာလဲဖျားဖန်ဆင်းတာလာလာပါပါလေးဖန်ဆင်းထားတာဖဆန်နေနာဟိုင်းနုံဘောဆာဟီအဲ့တော့မချင်းတဲ့ဘူးမန်ရှင်းမှာကြီးပြီးတော့မှသွားပြီးတင်းပလန်းနာမာဆိုင်မှာသွားပြီးအကုန်လုံးရေးပြလိုက်တယ်ဒီကျားဆက်ရအမဲနဲ့ခဲလာတယ်ဒါလုံးလုံးလဲပေါ်အောင်ဆိုးသေးတယ်တင်းတဲ့မျက်လုံးဟာလာအဲနာစာတန်ရောက်တော့ပေါ်လာတာမသိဘူးအာစာတန်လင်းလေဘုရားပါစင်လာဆိုးပဲဘာကြောင့်လဲဘုရားကလာကြငါရဲ့ပုံတရနဲ့ညီလူကိုဖန်ဆင်းကြကုန်အဲဝေးလာတဲ့ခရဲကောကမိတ်ဆွေက
ောင်းကြည်ကြည်မျက်လုံးပြူပြူအသားမဲမဲပြူပြူဖယားတရံဖြစ်တယ်အာမင်ဟာလေလုယာနာနာချီယာဗိုမာနမီရာဂေါဆောင်ငိနာကိုယ်ဘန်ကိုယ်ဘန်နေဇနာပါစီယန်အမာလင်လေမယ်လင်ဘောလင်အဟိုဤတဲ့ဟာဖြစ်တာလဲမသိသူများမချစ်မှာဆိုလို့မျက်ခုံးမွေးကိုနှုတ်တယ်ကွာဟင်နာမီရောငိုင်းလို့ရင်းလောင်းလာတော့အီမစ်မူလ်အကီယာတီမျက်ရည်တော်တောက်တောက်ကြခံတယ်ကွာဟင်နာခိမစ်ခိသူဘန်အလူဝန်ထွက်လျာမလွယ်ဘူးမိုက်ကယ်ဂျက်ဆင်လဲအသားမဲတာကိုသူခွန်အားမရလို့ဖြူအောင်လုပ်ထလိုက်တာနောက်ဆုံးကြတော့မိုက်ကယ်ဂျက်ဆင်နောက်ကောင်းနေနာအချီဘွန်ပန်ဒေးဟာဟန်ဆခိခဲလေတခါကျပြင်လောအားကြည့်လို့နောက်ဆုံးကျဘယ်သူမှစိတ်ဝင်စားမှမဟုတ်တော့ဘူးလက်ခိဘောဝလွတ်ဒွာလဲကွမ်းမနငိုင်းနော်လို့ဒီဟေးဟဲ့ဘယ်ပုံတရံမှအားမကျနဲ့ဖျားပုံတရံကိုအားကျရအောင်ဟာလေလုယာကွာမကွာမဟေးကေပတ်ယန်ဒန်ဘက်အင်းအဲဒီပုံတရံတွေကနယံတွေမှာဆွဲထားတယ်တချို့တွေအိမ်ခန်းထဲမှာတိလာမေးသင်စာဦးပုံအခုခေတ်တော့မေးသင်စာဦးမဟုတ်ဘူးဗာလဲတချို့က over gunnam style လာတချို့ဗင်မင်းသမီးဗင်မင်းသားကိုပုံစံတွေသဘောကျလဲတော့မသိဘူးတချို့ headphone တွေမှာကြည်လိုက်လို့ရှင်အာသူ့ဆော်လို့လို့ဘာဟုတ်မဲ့မိုးမိုးကိုပုံဘယ်ကမိမပုံတွေလဲမသိဘူးအဲ့ဒီပုံတရံတွေကိုကြည်ပြီးတော့မှနာဘူးတွေထားပြီးတော့မှဘုရားမျက်မှောက်ကိုမခံစားရတော့ဘူးဘောခတ်တဲ့နာဖုန်းဆုံကလီမိုအီလိုလိုမင်းနာအာအိုင်လိုလိုနာငိုင်စွန်းထိန်မောကိုဟိတချို့လဲအာပါရလာလဲလို့ရှင်ငါတဲ့ဘလို့ဘလို့လွက်လာကြကျွန်တော်ဘာမှမလဲတွေ့တယ်တိလာဟာသူတို့လေလမ်းလျှောက်တော်တော်ဒုက္ခရောက်တယ်ကျွန်တော်ဒီနေ့ပဲပြောဘူးတယ်ဖင်လေးကော့ဟောပြီးတော့မှဓာတ်မြင်လေးစီးပြီးတော့မှလမ်းလျှောက်လေကောင်းမလျှောက်တော်တော်ဒီလိုဖြစ်ကုန်တာဘုရားသခင်ကမွေးတော့အဲ့လိုမျိုးမလျှောက်ခိုင်းဘူးလေအေးစစ်စစ်လျှောက်ကြပါတချို့လက်တာသူတို့ပြနေတယ်ဟာဝေစားတားလာစီလမ်းလျှောက်တဲ့ကဘာလဲမလျှောက်တော့ဒီလိုကြီးရှာဘယ်ကလို့လျှောက်တယ်ပြည့်စုံတာပဲအဲ့ဒီတရားလေးကလောက်ယူမနေနဲ့ကိုယ့်ဘာကိုရှိတဲ့တရားနဲ့ပဲကျေးဇူးချီးမွမ်းရအောင်ဟာလေလုယာနှလုံးသားထဲမှာပုံတံပုံတံ image what kind of image you have ကိုရန်လင်ကိုရန်အမနီယမ်တချို့လဲဆရာပေါ်ပြီးအကြပြီးတော့မှစပင်းလေးဘေးခွဲပြီးတော့မှသူ့လိုပဲလှုပ်ချင်ကြတယ်ဘောခတ်တဲ့ဆရာပေါ်ပြီးပါကတဲ့အဆမ်နော်ခင်ဗျသူရဲ့ဘုရားသူရဲ့ပုံတံငါအဲ့ဒီဆရာပေါ်ပြီးဖြစ်နေတယ်အမာရန်ပင်ဆရာပေါ်ပြီးရန်ဟိကျွန်တော်ရဲ့ပုံတံတူထားတာကဘုရားပဲဖြစ်ရမယ်ဘုရားရဲ့တံနဲ့ကြည့်ကြပါစို့ပါစီယန်ဘဂမီဟာလေလုယာအာမင်ဟာလေလုယာအာမင်ဘုရားကကျွန်တော်တို့ကိုသူ့ပုံတံနဲ့ညီဖန်ဆင်းထားတော့ကြောင်ပါစီယန်နဲ့မှလိမ့်လေမယ်စူနေနောင်ဘောမနေနာပူပူဝါဝါပိန်ပိန်ဖောက်ဖောက်ပူပူကာကာကိုဘုရားလက်ခံတယ်ငါကောမင်းနာထားဝင်အဟိဆောင်ရင်နာပါစီယန်နဲ့ဝန်ဆောင်ဟိဟာလေလုယာမဂဇင်းတွေမှာကြည်လိုက်လို့ရှိရင်သူတို့တားလာကြည်လို့ကြည်လို့ပြင်လိုက်တာနဲ့နှာခေါင်းကြီးထော်ပြီးထွက်လာမဂဇင်းနဲ့လဲချင်းပေါ်ခတ်ဟွိနုံးလောကိစနာအကိဇမ်လွားဒူပန်ထမှုကဘန်လောက်လေဟိပြင်ပြင်လို့မရတော့ဟီဇွန်နော်လောဟီဒိန်နော်လောမန်တာမလုံးနိုင်တော့ဘူးပြီးသွားပြီဟာလေလုယာအဲ့ဒီရှောလမုံရဲ့မိန်းမတွေကလေရုပ်တုတွေရုပ်ကုံတွေပုံကောင်တွေဘိမှန်တော်ထဲမှာလာလာပြီးကတ်တာရှောလမုံစီတဲနာမီမီလင်တဲပန်ဘီယကင်ဆုံငါအောင်တွန်းပီးအဆုံအနောတငါဆုံငဲငါဟီကောင်းငင်းစားမီတီးစားအမျိုးမျိုးသောနတ်ဖယားပုံတွေတဖြည်းဖြည်းဘိမှန်တော်ထဲမှာကတ်လာတယ်မီလင်ပင်ပန်အတမ်းတဲရနာပစီပစီန်ဘီယကင်ဆုံဆုံဇဲလူဟီခမရပေါင်းနဲ့ပေါင်းတင်လဲတားရည်ကြည့်တယ်ဒီနနကီခေါ်ပီမီလောမလကောလ်ဂျန်ထူကိုရဲ့နှလုံးသားတွေကိုဘာပုံနေလားဆွဲပေးနေတယ်လဲဆိုတာသတိထားပါနလောမလကောလ်တဲနာနလုံးစီဟွန်ကိုချီခဲလ်ဟာလေလုယာထူပီဟီကျွန်တော်တို့စပီရှိထိုင်တာကိုကျွန်တော်ဘယ်လိုပဲတာတချို့တွေကလေနည်းနည်းအဆိုးတော့မဖြစ်ခင်မှာတော့ပုံပုံလေးပုံမှန်နည်းနည်းပပအဆိုးလေးကောင်းလာလူတွေပြစ်သက်ရပြီဆိုရင်နည်းနည်းပပကွန်းရဝါလာတယ်အလက်တွေပါတွေကကိုပါတွေလည်းပြီးတော့ဟိုဆေးရောက်ဒီကြောင့်အမျိုးမျိုးပုံတန်တွေကလေဘာပုံတန်တွေပြောင်းလာမှာမသိဘူးဘောခတ်တဲ့နာလာရှမ်ပြန်တက်တဲ့အဆမ်ခေါငဟိုင်းနာအကွန်းစာခေါငအဲ့ဒါခင်ဗျားနှလုံးသားနဲ့ဖျားခင်ကိုရှိရှိတိုင်းပဲချီးမွမ်းကြည့်လူတွေကခွန်အားရပါတယ်အီလုံစင်ဆုံအောင်ဘာငင်နာဆွတ်တတ်တဲ့ကင်ပါစီယန်ဘယ်လဲဟန်ပါစီယန်ဘာသာဘာကဘုံတော်ဘိမှန်တော်ထွက်သွားလဲဆိုရင်အဲ့ဒီဘိမှန်တော်ထဲမှာနေရံမှာရုပ်ပုံတွေရှိတဲ့အတွက်ကြောင့်ဘာငင်နာပါစီယန်ဘီယကင်တိုင်းစန်ဟျာမ်မေရှေရဲ့နှလုံးသားနဲ့ဘာမီလီပုံဆောင်ဟန်နလုံးစင်ဆုံအဘင်မီလင်ဆိုကိုရီးယားကိုရီးယားကိုယိုကာယာမင်းသားမင်းသမီးတွေရဲ့ပုံကတ်နေသလားကိုရီးယားမင်းသားတဲ့လင်ဆောင်နေယမ်ဟိုအိုက်ဒိုဒီအိုက်ဒိုပုံကောင်းနေရဲ့ပုံရုပ်တွေကတ်နေသလားအိုက်ဒိုလည်းဟိဇိုနာလတ်စီယမ်ပေါ်ခတ်တဲ့လင်ဆောင်နေယမ်ဟာလေလုယာဖ
พระองค์ก็งามะระบาอาชาโตพระมกุกวยายุตุสินตุงะจิงะโกผู้ไม่ปิ่มะลุอย่าเคโลปัสสยันดังนะเปเกดีงูหิเมียนะลุงตานะยะมางะกูเป็นสวยกะนะลุงสิมสุงะปัสสยันเปฮาเลลูยาสะกินเมียนะลุงตาปะเลมางะกูท้าไล่ซ้ํามาเดนะลุงสิมสุงะปัสสยันเปฮาเลลูยามิงกูมีไม่ผิดสิเป็นก้องผิดสิเมเดอาเมนตัตติยะอะทุมนา ตัมบุษะนัพพุงูจ้วยและไถ่จาอีกะไล่ซอยาวโทเมโทยะไนเม้งมะโรดีตัมบุษะนัพพุงูจ้วยและไถ่จาอีตัมบุษะนัพพุงูจ้วยและไถ่จาอีเบ้มันดอเหมี่ยวอะยะมาลิเหมี่ยวตะกาวมาบาตุ้ยสุรอไอ้เม้งมะเนี่ยลิเบ้มันดอเหมี่ยวตะกาวว่าอูส่องตั้วตะกามาเม้งมะเนี่ยบะตุ้ยตั้วงูแล้วสุย นับพยาด้วยกุนีเด้เฮนะบียกินอมายลัมนิสวนอัลมังปายตักเจียงนะตัวนุปีเตนะอาฮิมิลิมเตอาดิงนะอาคิตุยงลวงนองกะปุเฮเปมันโนนามานีพี่รอมาเปมันโนเทมานีพี่รอมาอัตชินะพยาด้วยเมยีมะจะเบนอัตชินโซพยาอมโกกวยเบนนับพยาด้วยเมยีจะเด้เบียกินซุงอาอมบียกินกิมอมปัสเซนาดิงนะอามิตคิตุยลวงโลอินอปอลามะกาลาอมดอยเตอาดิงนะอามิต คิดถึงหลวงวิฮิเซงกูมาจ้างสาวจ้างพี่ดอกเองเปลี่ยนตัวได้ขามาเซงกูปูปั้นในนาลายเซียงโตสินกามานาอินกัจเจียนะเอ็งมาเนี่ยเบพิอาชิโกมีตาซูพิอาชิโกลงไม่ขาจ้ารออุดิมาเปี่ยวจนออกมาเปี่ยวนี่เลยอินาขัดเวอาปัสเซียนเบคอมดินากากิทอยลาตะกินเกาดิมูองอมโลฮิเบห้องมาเลยตัวเตียวกาตัวจีไลบาเลยร่วมบาเลยบาเลยบาเลยปัญญาชีบาเลยบาเตียวกาเตียวกาหูคงตัวจีอะหูคงโมวาวปัญญาชีบิดูเลย ปองเชิงอ่ะปองเชิงตัวจีเลยพี่รอดขันจังกันเนี่ยเฮ้ยน้าโคเรียกาลีโคเรียกาทมิ้นเชิดอะไรเอร่าตัวจีเปลี่ยนลาลุชินี่ตุลดอดาชุดอะไอ้กองนี่ยุบไปเลยถามนี่ตุ้มยักยีสาวหลุดเดี๋ยวอ่ะอาทิตย์เนี่ยเฮ้ยน้าองตุนตักเจนมาปานสุขสวัสดิ์เจนเซกอบีเฮ้ยเจ้าส่งเนี่ยวิญญาณนี่เป็นการสูตรมีอะไรจะอยู่สุดามุเลยอากูบามุเนี่ยยุ่งชิงจีพี่รอดมาเนี่ยมีอะไรจะเรื่องสุดามุเลยจีเจสอจรออร่อ เฮียนะขมังทั้งเต้นเนี่ยนะบังซาเวนะคิดนั่นมิดคิดตุยลวงเยี่ยมจีน่ากระตองก่อพี่กูอยากกระตองมิดคิดตุยอารวงเดี๋ยวมาโยชิเจกามาเมียจ่าหรือเป็นเอาชีเลยเดี๋ยวมาวีดูเอ็นะมิดคิดตุยลวงเงี้ยเดี๋ยวโซเนวินยูเนี่ยสุดท้ายเนี่ยขามาเมียทั่วกูมันทั่วมันชีเลยมันทั่วบูขมังทั้งเต้นเดี๋ยวโยชิเจกามาบ้ามันทั่วบูแต่บอกเลยว่าเบรอพี่ไม่เล่นมันดีพี่ไม่เล่นไปก็กูรับยาเปียโซต้องมันยังกูรู้แค่โน่นมาเลยลูกยามิ บางเส้นมาเนี่ยเยาว์ชิงเจ้ากับมาตีชาจีบีโรมาโกเล่ขันซาลามุโกเล่ขันซาลามุโกเล่มาฮุบเนี่ยแล้วก็นี่มีตกตกจ้าบีโรมาติชูเล่มาเล่าเนี่ยชีเนี่ยทวายเนี่ยทวายเฮ้ยนะไอ้โซน่ากูเรียกข้าของเอ็นนี่นะมีขี้ตุยหลวงอินูลนะติชูนังอ่อนอาคิชิงสักโซนเดียวกันเนี่ยอย่างกูชิมอนเนี่ยติชินสุเรกามาพรีสันเวอร์ชิปสุเรกามาในการเดียร์ขันซาบีโรมา กูรอกูกูเกวไปพัสยานกงเบียวฮีกูเกวเลยจิมันมีจ่าเรสวาเลมชีบูตามเองพัสยานอีพาอีเบียกตักเจนามิตรลวงเอโดมาลาบิวาจามิวรีอีเปตัวเรียลิเนียมินเนตุยมานูลารีเอคาสุเลสุกนาฮี ตอนในกินนังอาฮีฮีทีเล่เล่ตอนเล่กัดดัวรัวกัดดัวรัวปัสยานาริขมังเตอาริขับดิเมงไงสุนไงโลขับไปซ่งงักกำไงโลไอ้โลแต่งาริเมงกัดยาเสียไม่ซุ่มโลซุ่มเทพเป็นเสียไม่อะฮัลโหลฮัลโหล ฮาเลลูยาทีนี้พี่อาร์ตกินอ่ะจันนรุกกางยี่เป้ชิมเป้แม่จันนรุตตัดเทมามาอยู่ในโลกดีนี่เนาะภาษาการอ่ะพยาเลิกกะกูอยู่กายาภาษาเนี่ยนะทุพาตัมปีตะกงเป็นหัวมาเลยเอี่ยอิมุกอิคัมปันะภาษาเนี่ยจีน่าอิคัมตัดดานี่นะเป็นโลเซลีโนกูเรียกามยามยาจีเอริไตเมอลวนสุยอควเปียรินเนนินุมตาตมีเดเอเชียเยเมยเยเมอคิมไปจีโกเมลูจันฮอร์ เฮ้ยนะกูเรียกตั้มพี่เป็นแล้วจริงนัดตานัดตัวนัดตาเป็นอาขังจริงนายเลยนะกิลูงกอลมังดิ้งอีจอลกายมังดิ้งอีฮาเลลูยาตะเกนอตะเกนอจนตะเกนอไม่ยอมไม่ใช่เนี่ยแค่เราจนเราจีซีอาเปียวรามูอแมนเปียวนี่ละอะคูบาคิดซาเลตีละ
ဘာခိစားလဲဒီခိနေငါ့ကိုယူခြင်းလားယူခြင်းနဲ့ဆိုရင်အရင်ဆုံးငါနဲ့အရင်အိတ်ခလေးဘိုက်ကြီးမှာပဲနေကိုယူမယ်တဲ့နေနာသူဟွန်းတက်ချင်နာကေးတော့နုံကိတဲ့နော်ဘလေငါသမီးကိုအဲ့လိုငါပြောလို့အဲ့လိုယောက်ျောင်းပိတ်ကမှာကျွန်တော်နေတူအဝန်ခေါင်ကဲနော်ဘလေအဘဲငုံပဟင်းချာဒါမဲ့ရှိတယ်နော်ชีนี่ตัววังกิจิเตยปอลคาเรนจิฮิตัววังมิโอมิอาจองเลยตีล่ะอะคูอ่ะอะยินเนาะสุเราพวกกาวมาลีดิยีซาสกาเปียวปูอ่ะแค่โกแค่ตาป้าหลองฉักขาอะคูอ่ะกาวมาลีดิโกล่ะยีซาสกาเปียวดาทุนเจนะนุเมเตนซอลทุนเกนจะตายอยากจ้าดิมาปูแน่တော့มินโกเรียกาจีเดแม่มาดิโอเมียๆอยู่โกเรียกาตัมเปียนเตซีนเน่แล้วจีนไปมากาวมาลีลาสกาเปียวเปียวอยู่มั้ยอยู่พี่ท้าแก่มั้ยเห็นองเต้นปีดีนองเต้นปีกิจังนองตายสันดีองเข็นดีฮี่ประมาณพี่มาจนเราคุดและตลอดไปจนเราปีแค่ได้สนิทนี่มาเปลี่ยนยอดอ่ะจนเราเต้นหอเต็มมาเลยอันนั้นจนเราอ้าวพี่รอมาคู่มามวยขาซะสักช่องนี่สลีนี่ไปฉีดีเลยฮะมาหอดด่าดิลาลูกจ้าจนเราไม่จีรอไอ้ลูกเบ้เลยละกงเยสุปี้ดีราเบ้เลยฮะเห็นนะกอลกำกระเจลาแต่นะคุมซอมและคุมกุกกัวเลยที่ตรงนี้นะอาลาวปังโนโนวินาอหุโลนักปิตนากรรมตัดสะคินุหีแล้วทีนี้จนเราตะดามาเปียงแลปี้หนาวป้ายมาจนเราโลกทะฉินอล้วนซุยทะฉินนี่จนเราไม่สู่รอเฮนากะเกเคลคิตักเจนาลุงซวนลาแลโซลาทะสนอเจเฮียมะสู่จิขะมะตะดาแท้มาไอ้ดิอล้วนซุยต้ายเมอะเทกวยฉินดิขะมะโกยีซากะซ้นปิดารุติละมะลาหนาวซงลีขะมะตะดาแท้มาวันแนฉินดิคันซายะลีเฮนานอบเกวาแลโซลาลุงซวนลาเตนะตัมซักแลจินนาลุงงซวนดิချင်းအကြည်ကွက်တဲ့ချင်းဆိုနားမထောင်ဘဲနဲ့ဖျားသခင်ကိုလွမ်းတဲ့တခြင်းပဲနားထောင်ရအောင်ဟာလေလုယာအာမင်ဟာလေလုယာသမီးတော်တို့ယေရှုသောခြောက်ကိုတောင်းတတဲ့ကိစ္စကျွန်တော်ဝိညာဉ်ဒီကိုယ်တော်ကိုတောင်းတပါသည်ဖျားသခင်လူတွေးလွမ်းဆယ်ဆယ်လာလုံဂုလ်ဘန်ပစီယန်နန်ကောင်လုံဂုလ်ဟီချင်းနာပစီယန်ဖတ်ဒီငယံအာမင်အာမင်ကျွန်တော်တတတာထဲမှာတကားချင်းဘာမဟုတ်တာမှားရွေးတဲ့အရာတွေအတွက်မြေကြီးခဏခဏအသုံးပြုတတ်ကြတယ်ဟီနာဘန်မလောပီတိုအမစ်ခီတူလူအောင်ဆက်ဇယ်လျံဒီတဲမှာဘယ်နှယောက်ရှိလဲစဉ်းစားကြည့်အောင်မြေဘန်ဇာယမြာမေးလေကီတော့နေတင်းတော်နေပြီးတော့မျိုးသမီးတွေရပဲဖြစ်ဖြစ်တင်းဟိုဆရာပြည့်အစားရှောင်ဆူတောင်းပြီးတော့ပျောက်ဆုံးတဲ့ဝိညာဉ်တွေအတင်းသားတင်းသူတွေလိုအပ်တဲ့လူတွေအတွက်နာမည်ကျဆူတောင်းရအောင်ဆိုရင်တခါမှမျက်ရည်မကျဘူးဟင်းနပေါ်ပြီးပနေနာပေါ်ပြီးမိတရားဒီငယ်ဆိုထူငယ်ဆန်ကွာမှဖြစ်သေးလို့ငယ်လို့ဟိဖြစ်ပြစလန်နေခဏခဏရှင်ထားကနေကြည့်ပြီးတော့မျက်ရည်တောက်တောက်ကျ YouTube ခေါင်းနေနာ image ခေတွေ့လို့အောင်စခရံအေးဖျားသခင်ရှိမှဖျားသခင်အတင်းအတွက်ရှုံးနေတယ်ပစီယနေနာအားဖျားသခင်ဝိညာဉ်တော်ဒီရောက်တိုင်းကိုစကားပြောပါစေဟင်ပစီယနေနာခတ်အမေတုံးကထူအာငလောဒီနေ့ရုပ်ရှင်ကြီးဆိုတာလိမ့်ညာတာနော်ဟင်နာအာရုပ်ရှင်ကြီးတဲ့ပဲခဲ့မနဗီပဲဟိကျွန်တော်ကိုယ်နဲ့ရုပ်ရှင်နကားရိုက်ဖူးတယ်ရုပ်ရှင်နေပဲကကိစားခင်အမောင်လမ်းမှာစန္ဒဝါနဲ့မြစ်တာပုံမှာချစ်တဲ့သူတဲ့ခေါစီင်းဆုံးကဟန်ဂျီရီယာအမောင်လမ်းမှာစန္ဒဝါခွာမြားလမ်းမှာဘာကောကောအဲ့တော့အဲ့ဒီရုပ်ရှင်ရိုက်တဲ့ခါမှာကျွန်တော်တို့ရုပ်ရှင်ရိုက်တယ်ဆိုတာသရုပ်ဆောင်ရတာကိုရုပ်ရှင်ရိုက်တယ်ဆိုတာသရုပ်ဆောင်အဲ့တော့ကျွန်တော်တို့ရုပ်ရှင်ရိုက်သရုပ်ဆောင်တနေ့ကျတော့အဲ့ဒီကျွန်တော်ကြည့်ချင်းပြမယ်ကျွန်တော်မှရှိတယ်အဲ့ဒီရုပ်ရှင်ကားမှာအဲ့သူ့အမေရိုက်ခံလို့တည်သွားတဲ့ခါမှာသူကတားဖြစ်သူကငိုရမှာကျောင်းတန်ငယ်ချင်းကငိုရမှာအဲ့တော့ငိုမဲ့ခန့်ရိုက်တော့ cut action ဆိုတော့ကျွန်တော်မျက်နှာကြည့်ပြီးတော့သူကငိုလို့မရဘူးရည်ပဲရည်နေတာဆိုတော့တော်ဆုံးကင်မရာမန်စိတ်ဆိုးလာတာဟဲ့လိုင်းနာအဆူခါတော့အတဟုံးတိုင်နာအဲဆူလဲဆူခါတော့တကယ်ချင်းစဉ်းစားတယ်စဉ်းစားညိထွက်လာတယ်ဗျအဲ cut action စာရိုက်လာသူမြေကြာနာရိုက်ပြီးတော့မြေကြာမင်းပါစဉ်းစားလဲလို့မြေကြာတာလဲဆိုငါလုံခဲ့တဲ့ငါးနေ့လုံးငါအိမ်မှာကြောင်မကြီးတည်သွားတာငါလေးအဲ့တော့စဉ်းစားရင်မြေကျလာတာဟာမင်းမေတည်တော့စဉ်းစားပြီးမြေကျတယ်ငါမေမမတည်သေးတာငါဘယ်လိုမြေကျလို့ရမှာလဲတဲ့အကြောင်းရုပ်ရှင်တေယုတ်ဆောင်တာဖြစ်တဲ့ကြောင့်အဲ့ဒါကိုလေကျွန်တော်တို့ရဲ့နှလုံးသားတွေကိုလေကျွန်တော်တို့ဝိညာဉ်တွေကိုစာရန်ကအဲ့ဒီနည်းနဲ့ခိုးယူတာဖြစ်တယ်ဗီဒီယိုကြည့်ပေးနာမောင်းမောင်းနာလဲကိနေဟိလေလာစာတန်နာဗန်ဇဒီနာအီလုံစီမောင်းဝိညာဉ်စိတ်ခန္ဓာအတွက်အကျိုးမပေးတဲ့ရုပ်ရှင်တွေလဲအမကြီးတင်ဘူးနေနာခါထူလာမေးဆိုရင်နာဟမ်ဖနာအောင်ပီလိုဒီဗီဒီယိုရထွေလို့ဟိအာမင်
the board do you do you know phaya thakin the khayaw ne shi ye na ithukim ma ahi song ithukim ke ahi song na pasian le ahi ding ya na so de che na so che khu ma be pi khan ni ne ne le alu bo ye na mandek tak ta payment no u ni yip plin cha ma lu na chei 5 yaw do di payment no ku jaw khain le payment no u ni yip plin cha ma lu 25 yaw do di payment no ku jaw khain le အရှိတို့မျက်နှာပြုလေအရှိမျက်နှာ၌နေကိုကိုကိုွယ်ကြ၏နတယ်လျံတဲလုံးထေယံထေယဲတိုင်းလက်ဆုံးလက်ကိုတွာချ່າງ in biakin tual sung nunga hongpai hongpai pihi tualaya biakin kongkha ge biang na taw le inlim kikal sana มีหิงซอมนี่แหละงาของนาโอมาเบียงนาตาวนุงงาตินนิสวนาลำงาอินนิสวักตุงนาเบียวหีตัวเชียงนามัยนี้จะเกลอวาเตนามูยามฮีจูรามีเตอินนามูสาอมูดาเวกัมตะเตวโตลุงกิมนายโลไลวะเปมันโนอูเนเปมันโนจามานี่พี่รอบาโกกวยเลยนี่โกกวยเลยอะตะชั่วละพญาเจ้าโหยောက်ลาเดติล่ะဒီမှာက praise and worship လုပ်တယ်သူက text message ပို့တယ်တရားဆရာဆရာပေါ်ပြီးကတရားဟောတယ် AACC နဲ့အားလုံးကို AC ကျွေးတာမဟုတ်ဘူးဒါပေမဲ့မလုပ်နေလဲ Facebook ထိုင်နေတယ်တချို့ကြတော့လေပေးမှန်တော့မှလာတယ်ဘုရားသခင်ကိုဘုရားရှင်ဟာ8နိုင်လာမယ်9နိုင်လာမယ်ဆိုတော့ကြည့်ရလာတယ်ဘုရားကျောင်းထဲရောက်တဲ့ခါမှလည်းတငယ်ချင်းတွေကိုတွေ့ဖို့ရှာနေတယ်ဒီထဲမှာဘယ်နှယောက်ရှိလဲဘုရားကျောင်းလာတဲ့ခါမှဒီနေ့ဒီပေးမှန်တော့လာခြင်းအဖြစ်ဒီတက်တီခံချက်ဒီချင်းမုန်းကိုကွယ်ချင်းဒီစူတောင်းချင်းဒီဝင်ငှချက်အပြစ်ကျွန်တော်ကျမရဲ့ဝိညာဉ်ကျွန်တော်ကျမရဲ့စိတ်ခန္ဓာကိုဘုရားသခင်ကဘာစကားပြောမလဲဆိုပြီးအစီဝေးအစအလဲဆုံးတိုင်းအောင်ဘုရားသခင်အတန်တော်ကိုနားထောင်ချင်းပြုတော်သူလားဝင်လိုက်ထွက်လိုက်ပဲများလိုက်ဘာလို့တာလဲမသိဘူးသေးပေါက်တာလားဘာလို့တာလဲမသိဟိုလိုလိုဒီလိုလိုနဲ့ဟိနာဘုရားကိနာပါယာဟွန်ကိပတ်ပနလာအတော့ဘုံပစီယနေနာကေတုငါဘငုံငေနောမီယမ်ချိနာအလုံငိုင်းမိဟိယမိုက်ကလေအဆုံတုံပုစောကတိုင်တိုင်မိယဘေးမန်တော်ဦးနဲ့ဘေးမန်တော်ကြားမှာထိုင်ပြီးတော့နေကိုကိုကွယ်နေတာဟိနာဘီယကင်လေအဘီယကင်မိုက်ကောမ်ကလာဒီငိနာအနီအဘီယာခေါငိခိုင်ဒီငိယမ်ကျွန်တော်ဆာဗစ်ချိန်မှာကျွန်တော်ဖုန်းခေါ်ကြည့်ဘယ်တော့မှမကင်ဘူးဟိနာဘီယက်ပြက်လာတကနာဖုန်းဟိုပေအငုတ်ပြီလောက်ချင်းခတ်ဘေးဆုံးလေဘေးအကြောင်းကိုကျွန်တော်၈နာရီဝင်တာနဲ့ကျွန်တော်ဖုန်းကပိတ်ပြီးသားဟိနာဇင်းဆောင်လိုက်ဂျေရီနာပါအနိနိတန်းလိုက်ရဲ့ဒီနာဘီယကင်ကလူရာခိပနာဖုန်ကခါဆာဟေနာယေမကလူတာယေမကလူဘာမှစိတ်ဝင်စားဘူးဟေနာနုံနိုင်ဇုံဒါနိုင်ဇုံဘန်းဘန်းငိုင်ဇုံနာဟောခတ်ဖုန်ကလန်ကေဟေဘုရားသခင်စီကိုလာရင်ဘုရားသခင်နဲ့အချိန်ပြည့်အချိန်ယူကြရအောင်ပါစီယန်ကြငိုင်းပိုက်တက်ချေနာအမအီဟွန်ခဲမ်ပေပဒီဟာလေလုယာဘသူဝဲဖုန်ခေါ်ခေါ်ဘုရားသခင်ဘိမှန်တော်ထဲမှာဝိပုစီဝေဆယ်နာရီစပြီးဝင်မီဆိုရဲဝင်လိုက်ထွက်လိုက်လှုပ်ဆရာအကြောင်းမရှိတော့ဘူးဘုရားသခင်မျက်မှောက်တော်နဲ့ဘုရားသခင်ဝိညာဉ်တော်ရဲ့သွန်သင်လမ်းပြခြင်းကိုတတိထားပြီးတော့မှနားထောင်တတ်တော်သူများဖြစ်ဖို့အရောက်စီနေပြရှင်ကောင်းကြီးပေးပါစေပါစီယန်ဘုရားခင်ဆုံးကလူရင်ပါစီယန်လမ်းမကိုင်းနာအနုံတထေဒီနာပါစီယန်နေနာထူပန်းပတာဟင်အာမင်musician တွေတီးပြီးတော့မှပြီးသွားပြီပြီးတော့သူအဖွဲလည်းထွက်သွားပြီးတော့လက်ဖေးတောက်တလို့လို့သွားကြထိုးတလို့လို့ထွက်သွားတယ်။ Yeah music musician တဲ့ပင်music အတုံးခရတက်ချေနာပေါ်ပူဆိုကင်းညံတွေးဒွန်မောဘန်မောဟာဟောလ်မောချီဘန်နာကီတယ်မဲလောခရနာပူဆိုငဲငိုင်းသေးဟီ။ချိုးလည်းအရင်ကြီးမထိုင်နိုင်ဘူးဝင်လိုက်ထွက်လိုက်နဲ့ဘာလုပ်တာလဲမသိဘူး။ဘောခတ်တဲ့အုံခုံထေလို့ချုံတုံပူဆိုခပိုင်အုံဟီ။ချိုးကလည်းဒီကအခုခေတ်ဆိုပူဆိုရနော်ဒီဖုန်းတွေကတားတားကြောက်စရာကောင်းတယ်ခုနကအစတော့ကပြောတယ်ပထမတော့ပြောထားအတိုင်းပဲဒီဖုန်းတွေကကျန်းစာဖတ်တယ်လို့လို့နဲ့ message တွေကဝင်လာတာနော်။ဘောခတ်တဲ့နာဖုန်းဆုံးလာဆင်းလို့စင်ဒါနေနာ message တဲ့စင်ဆောင်အမြန်။ hallelujah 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 ဟာလေလုယဘုရားသခင်ကလေငါ့ကိုယူတည်တော်သူကိုငါချီးမြှောက်မယ်လို့ပြောတယ်ဘုရားဖြစ်တယ်ပါစီယာနေနာကေအောင်စားတာကလမ်းစားနေငီးယူတဲ့လူကတော့လေမယုံကြည်ကွာကိုကွာတယ်ငါးနှစ်နဲ့ဆယ်နှစ်အတွင်းမှာမိတ်ဆွေရဲ့တတာအသက်ရှင်ခြင်းကွာကိုကွာလာလိမ့်မယ်ပါစီယန်အစားတာတဲလေအစားတာလို့တဲ့သူသောကုမငါကုမဆောင်တက်ကျနာနာပိတကင်အောင်ကလာလေလုယဟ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 ာလေလုယဒါကြောင့်ကျွန်တော်ဘုရားသခင်ဘိမှန်တော်လာတဲ့အခါမှာဘ
ဖျားသခင်မျက်မှောက်တော်နဲ့ဖျားသခင်အတန်တော်ကိုနားထောင်ဖို့အပြေဝခံယူဖို့လာတော်သူများဖြစ်ဖို့အရောက်စီတိုင်းဖျားရှင်ကောင်းကြီးပေးပါစေ။အာမင်။တွေ့မနေနာပါစီယန်ဘျာကင်းဆုံးအီလူတက်ချင်အမမိုင်းဖားဆုံးဒီင်းလေအမအိုငိုင်ဒီင်းနာပိုင်ဒီင်းဟျာ။ကျွန်တော်ရဲ့ယုတ်တုဟာကျွန်တော်ဤနှလုံးသားရစ်ပလင်မှာဘယ်ယုတ်တုမှမရှိပါစေနဲ့။ အေးဘက်ပါစီယံအီလုံစီမဆောင်ပါစီယံဘက်ကိုဒီညာကိုယ်ကိုယ်လေးအားမလို့အားမရမဖြစ်နဲ့အေးလေအေးဆုံးကိထနေမ်လို့ဒီညာဟာလေလုယာဖျားသခင်သာကျွန်တော်တို့အားကြရပါစီယံဘက်ပါတဲ့ညာဖျားသခင်အတွက်သာသက်ရှင်တော်သူများဖြစ်ဖို့ရောက်စတဲ့ဖျားရှင်ကောင်းစီပါစီယံအားရင်းဘက်ကနအနုံတာမိမာကိမ်ဟီထေနရင်းပါစီယံထူပန်းပြဟန် အဲ့ဒီလိုဘိမှန်တော်ထဲမှာယုတ်တူရဲ့ဟာလာပုံတန်တန်ရဲ့မာယူနဲ့ခံစားချက်တည်းရဲ့မာယူနဲ့ရည်ရွယ်ချက်တည်းဟာအဲ့ဒီဘိမှန်တော်ထဲမှာပြည်လာတဲ့ခါမှာဖျားသခင်ဘုန်းတော် The glory could not stay. The glory of God depart from the temple. ဖျားသခင်ဘုန်းတော်ကအဲ့ဒီဘိမှန်တော်ကနေထွက်သွားတဲ့ခါမှာဘာဘူးလုံးဒီရဲ့လက်ထက်ရောက်သွားတယ်ရန်သူတွေရဲ့လက်ထက်ရောက်သွားတယ် Now so Eddie Bimano phet si chin khan la ya. Hina pasian biagin sung panena ahoilo milim tai jongin lim hoilo tai jongin ngai sut hoilo te ongom tak chiang ena a pasian wang let naina biagin panin pusua ka a Israel mi te pen Babylon te kianga how na le min thana te pen Babylon te lama pai hi. Pian bi lo ti saut de chou sa ja de ti saut de naw so AD 90 ma thakin Yesu Khristo ဘုရားဟာလာဒီကောင်းကင်ကိုတက်ကြွသွားပြီးနောက်ပိုင်း80ခုနှစ်ဆယ်မှာအဲ့ဒီဘိမှန်တော်ကလုံးဝဖျက်ဆီးခြင်းခံလိုက်ရတော့တယ်ဟင်းနာဘုရားကင်ပင်အဲ့ဒီဆုံးစကြီးတက်ခြင်းအဗက်ကနအောင်ကိစုမိုင်းဆီယံကြီးအခုဘာရှိလဲတိလားကျွန်တော်ဟိုလီလန်ကိုရောက်ခဲ့တယ်နိုင်ရမယ်ရှိတော့တယ်ဘိမှန်တော်ဆိုတာမရှိတော့ဘူးသူနာအောက်ဘန်ချီရီအောက်ဘုရားကင်ုံနောလို့ဟီ အဖေါ်လာအဲ့တော့ဂျူးတွေကဘာရှိခွားဆိုတော့ဘိမှန်တော်မှာဘုရားသခင်ကိုလိုမရလို့နိုင်ရမှာပဲသွားပြီးတော့မှာအာဒိုနာအာဒိုနာဒါပဲလုံနေတာသူတို့ဘဝလေဟင်းနာဘုရားကိုလုံနေလို့ဟိမနာဂျူးတာနေတယ်နာပါစီယနာဘုရားတက်ချေနာဤအဇွတ်ဘက်ကအာဘီယောဟီနိုင်ရမယ်ရှိတော့ဇွတ်ဘက်ကမတိုင်ဘာကြောင့်လဲဆိုရင်သူတို့ဘုရားသခင်ဘုန်းတော်နဲ့ပြည့်တဲ့ဘိမှန်တော်ကို သူတို့မလေးစားလို့တန်ဖိုးမထလို့ရုပ်တုတွေပုံသဏ္ဍာန်တွေမာယွင်းတဲ့ခံစားချက်တွေမာယွင်းတဲ့ရည်ရွယ်ချက်တွေကြောင့်ဖျားသခင်ရဲ့ဘုန်းတော်ဟာအဲ့ဒီဘိမှန်တော်မှာနေလို့မရဘူးပါစီယနာစာတာလုံးနာလင်းဟွေလို့ဘိမှန်တော်မှာနေနာပါစီယန်ဝမ်းလေနန်ဘီယကင်ဆုံအောင်ခရစ်တော်ကိုယပြီးတော့မှာခရစ်တော်ရဲ့ဝိညာဉ်ကျင်းဝင်တဲ့တကြောင် ဆေဆုမေနာဆေဆုခစီယံထွေငါတက်ချင်းရှေပေါ်လို့ပြောစီယီအာသဒတမ်ပယ်အော့ဖ်ဒါဟိုလီဂိုးစ်နန်ပန်ပါစီယန်ဘီယကင်နဟီဟီအာမင်အာမင်ဟာလေလုယာကျွန်တော်ဘုရားသခင်ဘိမှန်တော်ဖြစ်သွားတာပါစီယန်ဘီယကင်ကိစွာကလျန်ဟီခဲလ်တက်ချင်းနာဘုရားသခင်ဝိညာဉ်ကဒီထဲမှာကျင်းဝတ်တာခစီယံထိုးပဲနေဆုငေါန်တန်ဟီမေရှိရကျွန်တော်တက်တာထဲမှာတန်ရှင်းတဲ့ဝိညာဉ်တန်ရှင်းတဲ့ဘုရားကိုယထားရင
asyang thong nun tang la iga khet ku chu lu ri so yin tiao kaung ne sia ri la lo shi khana khana set ka lai da khong lai pao lai ngo lai ji lai ne academy workshop rong ya de yin na thugen siam pasien pasien mi za teung pai le kyap the thu na ma pai pai ni khana set ka da ra ma dong gu dong kat twa de yin na kyap lo ki sa no dong tung lia da mae ai sia ri pyan twa de kha ja dong yin be ha sia sia te cha a cha ki tak sia na ut ba nga mo dung dung dang dang sa ara number 3ဖះကူညာတယ်ပစီယန်နဲ့ခဲမနိုင်နံပါတ်2အနိနာမူတော်ဆောင်ကူညာတယ်အဲပစီယန်မစ်နံပါတ်3ပါခဲမနံပါတ်3ထုမနာကိုကူညာတယ်ဟေးလေကြီးခဲမဟာလေလုယာဟာလေလုယာဒီကနေ့ကိုလည်းမညာနဲ့ဟေးလေကြီးခဲမဖះလည်းမညာနဲ့ပစီယန်လည်းခဲမဖះမူဆောင်လည်းမညာနဲ့ပစီယန်နဲ့ဆက်တယ်လားခဲမတန်ရှင်းသောဖះကိုရသောသူသည်တန်ရှင်းသောအတ္တနဲ့သက်ရှင်တယ်ခတ်စီယန်ထုံနေတဲ့နာအစီယန်ထုံတန်ရှင်းသောအတ္တနဲ့သက်ရှင်သောသူသည်တန်ရှင်းသောဝိညာဉ်တော်နဲ့ပြည့်တယ်ဒီနာခါစီယံထုံနေတဲ့ခါစီယံသောဝိညာဉ်တော်နဲ့ပြည်လိုက်ရင်တန်ရှင်သောဝိညာဉ်တော်ရဲ့တကူကိုခံစားရတယ်။ဒီနာခါစီယံထုံနေလေခါစီယံထုံဝမ်းလည်နာအခန်းစားတဲ့ငီး။ဟာလေလုယာ။အာလုံးလှုပ်လှုပ်ရွရွဖြစ်လာပြီးရတ်တော်မယ်။တန်စီစီတိုင်းမနေနာ။တော့တနည်း။နောက်တစ်ခေါက်တရားဟောခွင့်ပေးမပေးမဆိုလို့။ဒီနာ။ဒါမှမဟုတ်
Love kit mya mya ma ya ma so lo. Ai the ma chon ba u. Hallelujah. Da ja shin pau lo a pyo de. Tin lo di phaya thakin payment no phit de lo pyo ba de. Pasian biakin pi na hi china. Tan shin ya de. Paulun gan hi. Hallelujah. Tho i pum bi sian so sa ya. Chon atat ta ma le a yin nong ga ma pyaung le khin nong ga withu di phat de no. Na ma kaung ne yau shin ni chi de no long ga sa di lout de. Ala sele khu taut de chon lo phe di yait de chon da. Da mae tan shin ne phaya ko ya de kha ma le chon lo a da di le ma chi do. Kapian thang mana wathu te hi jongina ahilo lo lai boi lo khong simin a za hi jong te bina hima taleng ka ki khel chena to te ka hi no taman dori let the ma le nung zui te huni na na sia ri na wei sa ri piang le de ka ma tru ye a di a tong saung ni kong long mi shu phet si de hina doi siam te don siam pu te van zat khem pu mi to ki ha ma hi ko phet si de ya man ta mya yauk shin ni ka ton ni sa au sa pi ri a cha ma kaung ma tin daw a ya ri ko le chanarut ti mi shu phet si pi daw ma low wa le ma chi bu so yin tin ye tada ma kaung ji khan sa ya ma phet lo tin ye ta sin mye se kaung ji khan sa bu yan phaya thakin di pyin sin tha le shi de hallelujah yinun tang na ong su se sak ong ong ki se sak the video te don atuam tuam to te tai sanina hileng pasienina athu phaung pe ding hi ke da su yin dilaw be yet lai do